ယောဂမထံကိုရှုတဲ့အပိုင်းမှာဓဂမထံကိုမရှုဘူးဆိုရင်တော့ယောဂမထံရှုခွင့်အထက်မှာအကျုံးဝင်ဖို့ရန်တတော်ခက်တဲ့ယုံ28ပါးသိဖို့လည်းခက်ခဲပါတယ်နော်ဒီတော့ရှုမယ်ဆိုရင်ဘယ်လိုရှုသလဲဓာကြီးလေးပါးကိုစပြီးရှုတယ်ရှုတဲ့အပိုင်းမှာဓဂမထံအကျဉ်းကြီးကတော့မြတ်စွာဘုရားမသရိပရဏသုတ်တံမှာဟောထားပါတယ်ဓဂမထံအကျဉ်းကြီးကတော့ခုနကပြောခဲ့တဲ့အတိုင်းမဟာယောလောဘဒသုတ်တံမဟာဟဋိပရောဗမသုတ်တံဓာတုဝိပင်ကသုတ်တံအဘိဓမ္မာဓာတုဝိပင်ပါဠိတော်စတဲ့ထိုလိုပါဠိတော်ဒီမှာဟောကြားထားပါတယ်။ဒီတော့ဓဂမထအကျဉ်းကြီးကိုရှုရမယ်ဆိုရင်ဒီခန္ဓာအိမ်ထဲကိုညံဆက်ပြီးတော့ပထဝီဓာတ်အဘောဓာတ်ဒီသောဓာတ်ဝါယောဓာတ်တွေကိုမြင်အောင်ရှုရတယ်။ပထဝီဓာတ်ကဘာလဲ?မာတဲ့သဘော၊ကျန်တဲ့သဘော၊လေးတဲ့သဘော၊ပြော့တဲ့သဘော၊ချောတဲ့သဘော၊ပေါ့တဲ့သဘော။အဘောဓာတ်ကယုံစည်းတဲ့သဘော၊ဖွင့်စည်းတဲ့သဘော၊ဒီသောဓာတ်ကပူတဲ့သဘော၊အေးတဲ့သဘောဝါယောဓာတ်ကထောက်ခံတဲ့သဘောတွန်းခံတဲ့သဘောဒီသဘောတရား12ခုကိုညာနဲ့မှမြင်အောင်ဒီခန္ဓာအိမ်ထဲကိုညာသွင်းပြီးရှုရပါတယ်အဲဒီလိုရှုလိုက်တဲ့အချိန်ကမှဒီတန်ကြီးလေးပါပြည့်စနစ်တည်းကျတမာတိထူထောင်နိုင်တဲ့အဆင့်ရောက်ရင်တော့ခန္ဓာအိမ်တစ်ခုလုံးမှာအကြည်တုံးအကြည်ကကြီးဆိုင်တဲ့အထိမြင်လာပါတယ်တမာတိဒီဂရီစံကြီးမှီခဲ့ရင်ပေါ့ဒီအချိန်မြန်မာလဲတန်ကြီးလေးပါကိုစနစ်တည်းကျရှုနိုင်မယ်ဆိုလို့ရှိရင်အာဂတတက်ကိုလည်းမြင်အောင်ဆက်လက်ပြီးရှုပါသုံးသပ်နိုင်ခဲ့မယ်ဆိုရင်ထိုချင်းခါမှာယုတ်ကလအမှုန်လေးတွေတွေ့ပါတယ်။အဲဒီယုတ်ကလတကွတကွမှာလည်းပထဝီဓာတ်အဘောဓာတ်ဒေသောဓာတ်ဝါယောဓာတ်ခေါ်တဲ့ဓာတ်ကြီးလေးပါးကိုမြင်အောင်ဆက်လက်ပြီးသိသိရပါတယ်။ယုတ်ကလတိုင်းယုတ်ကလတိုင်းလုံးလုံးမှာဓာတ်ကြီးလေးပါးကိုစနစ်တကျသိသိရတဲ့ယုတ်ပုဂ္ဂိုလ်ကငစင်အနံ့အယတာဩဇာအစရှိတဲ့ဥပါဒယုတ်တွေကိုဆက်လက်သိသိမယ်ဆိုရင်တော့ဒေသရစအလွယ်ကူသွားတတ်ပါတယ်နော်။ဒီယောဂမထံကိုသိသိမိတဲ့အချိန်ကကြတော့မှထိုယောဂီပုဂ္ဂိုလ်ကနံကမထံကိုပြောင်းသိသိခဲ့မယ်ဆိုရင်တော့ပိုပြီးလွယ်ကူတဲ့သဘောရှိဒီလိုနံကမထံကိုပြောင်းသိသိတဲ့အပိုင်းမှာဇံရနေတဲ့ပုတ္တရောကောင်းဖြစ်ခဲ့ရင်မိမိရရှိနေတဲ့ဇံဏံတရားဒီကစသိသိရင်တော့ပိုလွယ်ကူတဲ့သဘောရှိတယ်။ဘာကြောင့်လဲ?ခုလို32ခုတန်တဲ့ကမထံမှာပထမဇံသမထိဆိုင်အောင်ပွားထားနိုင်တဲ့ယောဂီတော်ကောင်းကတို့ပရမသမ္မထပြီးတော့ဇိုင်းကံ၅ပါးကိုသိသိမယ်ဆိုရင်လွယ်လွယ်ကူကူသိသိလို့ရနေတယ်။ဒီဇိုင်းကံ၅ပါးကနေစပြီးတော့တစတဲ့တစတို့ချက်ပြီးတော့ပရမဇန္နတရား34လုံးပေါ့ဒီခုလိုပฏิကုလမနတိကာရလမ်းကပြောခဲ့ရင်ပရမဇန္နတရား34လုံးကိုသတိတကျဆက်လက်ပြီးဒီလုံးစီဒီတုံးစီတိုးပွားပြီးတော့သိသိခဲ့မယ်ဆိုရင်တော့ဇန္နတရားတွေသိသိမှုလုံငန်းအောင်မြင်နိုင်ပါတယ်။သို့သောကမ္မဝဆရဏန္တရားတွေကိုသိသိတော့မယ်ဆိုရင်တော့ကမ္မဝဆရဏန္တရားတွေမှာကနံပါတ်၄ယုတ်တရားကိုသိသိပြီးယုတ်ကမထံကိုသိသိပြီးဖြစ်ရပါတယ်။ကမ္မဝဇ္ဇရဏန္တရားတွေကိုသိသိတတ်ပြီးတဲ့ပုဂ္ဂိုလ်ကနံပါတ်၄အနိနဲ့ဖတ်တာကစပြီးသိသိတဲ့ဤစနစ်ဝေဒနာကစပြီးသိသိတဲ့ဤစနစ်အသိစိတ်ဝိညာဉ်ကစပြီးသိသိတဲ့ဤစနစ်ဆိုပြီးဤစနစ်၃မျိုးရှိအဲ့ဒီ၃မျိုးတည်းကမိမိနှိမ့်ချိုက်တဲ့ဤစနစ်တစ်ခုကိုလက်ခံကျင့်သုံးဖို့တော့လိုအပ်ပါတယ်။ဝေဒနာကနေစသင်းစီရင်လားဝေဒနာတစ်ခုတည်းသင်းစီရသည်မဟုတ်ဝေဒနာနှင့်ရှင်ပဲ့စိတ်စရတဲ့အတွသဖြင့်ဖတ်တာပိစမကတရား၅ပါးကိုစတင်ပြီးသင်းစီရတယ်ဖတ်တာဝေဒနာသင်ညာစေနာဝိညာဉ်ခေါ်တဲ့ဖတ်တာပိစမကတရား၅ပါးဖတ်တာလေ၅ခုမြောက်ရှိတဲ့တရား၅ပါးကစတင်သင်းစီရတယ်အသိစိတ်ကစသင်းစီရင်လဲအသိစိတ်ကနေအသိစိတ်တစ်ခုတည်းသင်းစီရသည်တော့မဟုတ်ဘူးဖတ်တာပိစမကတရား၅ခုကိုပဲဥဆောင်ပြီးသင်းစီရပါတယ်ဖတ်တာကနေစသင်းစီရင်လည်းဖတ်တာပိစမကတရား၅ခုလုံးကိုပဲဆက်လက်ပြီးသင်းစီရဒီဖတ်တာပိစမကတရား၅ပါးကိုစနစ်တကျသင်းစီထက်တတ်တဲ့ပုဂ္ဂိုလ်သင်းစီနိုင်တဲ့ပုဂ္ဂိုလ်ကကျန်နေတဲ့ရှင်ဘက်စစ်စစ်တဲ့တွေကိုတစတစတိုးပြီးသင်းစီရပါတယ်။ဘာကြောင့်လဲ?သဗ္ဗံဘိက္ခဝေအနာဘိဇာနာအပရိဇာနာအဝိရာဇယံအဘဇဟံအဘဘောဒုက္ခခယာယအလုံးစုံသောယုတ်တရားနံတရားခန္ဓာ၅ပါးတည်းကိုညာတပရိညာတိရဏပရိညာဝဟနာပရိညာခေါ်တဲ့ပရိညာပညာသုံးချက်ဖြင့်ပိုင်းခြားမသိခဲ့ရင်သန္တရာဝဆင်းဒုက္ခကြီးပဲလို့မှမကုန်နိုင်ဘူးလို့အပရိဇာရဏသုတ်တံအဆက်ရှိတဲ့ထိုလိုသုတ်တံဒီမှာမြတ်စွာဘုရားဟောကြားထားတော်မူပါတယ်။ဒီဟောကြားချက်ဒေသနာတော်များနဲ့အညီအလုံးစုံသောယုတ်တရားနံတရားတွေကိုတော့စနစ်တကျပရိညာဉာဏ်ပညာသုံးမျိုးဖြင့်ပိုင်းပိုင်းခြားခြားသိအောင်ယောဂီပုဂ္ဂိုလ်ကကြိုးစားအထောက်အမှာဖြစ်ပါတယ်နော်။ကဲနောက်တစ်ခုဒီယုတ်တိနန္ဒီကိုစနစ်တကျသိသိပြီးပြီဆိုရင်ထိုယောဂီပုဂ္ဂိုလ်ကနောက်တစ်ဆင့်ဘာလို့ရတယ်လဲနမရူပပရိစ္ဆေတညံပြီးတဲ့အခါပိစ္ဆပရိကညံကိုကူးရပိစ္ဆပရိကညံမှာအထူးသဖြင့်အတိတ်ဘဝကပြုစုပြောင်းခဲ့တဲ့အဝိဇ္ဇတဏဥပါဒသင်္ခါရကံအစရှိတဲ့အကြောင်းတရားတွေကြောင့်ဒီဘဝမှာခန္ဓာ၅ပါးယုတ်တိနန္ဒီတွေထင်ရှားဖြစ်ပုံ
ဒီဘုရားပြုစုပြုထောင်းလိုက်တဲ့ဝိသရဏဥပဒန္တိကာရကံအစရှိတဲ့အကြောင်းတရားတွေကြောင့်နာနာကမခန္ဓာငါးပါးယုတ်တရားနံတရားတွေထင်ရှားဖြစ်ပေါ်အလားတူပဲအတိတ်သန္တာတစ်ခုကပြုစုပြုထောင်းခဲ့တဲ့အဝိသရဏဥပဒန္တိကာရကံဒီကြောင့်ထိုအတိတ်ဘဝမှာလည်းပဲဝိညာဉ်နဲ့ရောက်တလာတဲ့ဖတ်တာဝိရဏခေါ်တဲ့ခန္ဓာငါးပါးတွေထင်ရှားဖြစ်ပုံကိုစနစ်တကျစွမ်းအားရှိသလောက်သိစရာမှာဖြစ်ပါတယ်စွမ်းအားရှိသလောက်ဆိုတာကတော့အတိတ်သန္တရာကြီးဆိုတာကအစမထင်သန္တရာတခွင်ဖြစ်လေတော့သာဝကတူအနေဖြင့်အတိတ်သန္တရာကြီးကိုကုန်စင်အောင်ရှုပါဆိုရင်ဘယ်လို့မှမရှုနိုင်ဘူး။ဒါကြောင့်နဘဝသုံးဘဝဇတ်တင်ဖြစ်စွမ်းအားရှိသလောက်အကြောင်းတရားအကျိုးတရားတွေကိုသိသိရပါတယ်။အဲဒီလိုအကြောင်းတရားအကျိုးတရားတွေကိုသိသိပြီးတဲ့အခါကျတော့မှမရှုလိုက်နိုင်တဲ့အတိတ်အန္တကတိမှလည်းထိုနည်းလည်းကောင်းအကြောင်းတရားကြောင့်အကျိုးတရားတွေထင်ရှားဖြစ်နေရတယ်ဆိုတော့ကိုဆက်လက်ပြီးသိသိရဒီလိုမသိဘူးလို့ကြောင်းကြောင်းဆက်နေနေတဲ့ဒီပရိစ္ဆေသမုပ္ပါသဘောတရားကိုမသိခဲ့ရင်ကောနိဗ္ဗာန်ရမလားမရနိုင်ဘူးဆိုပြီးတော့မြတ်စွာဘုရားကမဟာနိရဏသုတ်တမအတိအကျဟောထားပါတယ်နော်အထက်ကရာကြီးများကလည်းဒီမဟာနိရဏသုတ်တကိုကုတ်ကပြီးတော့ကြောင်းကြောင်းဆက်နေနေတဲ့ပရိစ္ဆေသမုပ္ပါသဘောတရားတွေကိုပရိညာဉာဏ်ပညာသုံးမျိုးဖြင့်ပိုင်ပိုင်ခြားခြားမသိခဲ့ဘူးဆိုရင်သန္တရာဝစီယဒုက္ခမှကျော်လွန်လွန်မြောက်သွားတဲ့ပုဂ္ဂိုလ်ဆိုတာအိမ်မက်ထက်တောင်မြတ်တယောက်မှမရှိခဲ့စဘူးပါဘူးဆိုပြီးဒီလိုဖွင့်ဆိုထားတယ်ဒါကြောင့်သန္တာဝစီယဒုက္ခမှာကျွတ်ချင်လွတ်ချင်တဲ့ပုဂ္ဂိုလ်ကဒီကြောင့်ကျွတ်ဆွနေတဲ့ပရိစ္ဆေသမုပ္ပါသဘောတရားတွေကိုသိအောင်ကြိုးစားဖို့တော့မလိုဘူးလားလိုအပ်နေတယ်ဒီကြောင့်ကျွတ်ဆွနေတဲ့သဘောတရားတွေကိုသိတာကဉာဏ်စဉ်နိယတော့ပြိစ္ဆေပရိကဉာဏ်ဖြစ်ပါတယ်ဒုနမရူပပရိစ္ဆေတဉာဏ်နဲ့ပြိစ္ဆေပရိကဉာဏ်နှစ်ပါးကိုရရှိထားပြီတဲ့တော်ကောင်းကအကြောင်းတရားနဲ့ငါကသာထိုယုံနာတို့ရဲ့ဖြစ်ပြီးပြည့်နေတဲ့သဘောတွေကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးအနိစ္စလို့ရှုရတယ်ဖြစ်ခြင်းပြည့်ခြင်းဖြင့်အနိစ္စခံနေရတဲ့သဘောဝတွေကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးဒုက္ခလို့ရှုရတယ်မပြည့်စည်ပဲအကျင့်ကဲအခိုင်မာနှစ်သာရအဖြစ်ဒီတဲ့အတ္တမဟုတ်တဲ့သဘာဝတွေကိုညာနဲ့မြင်အောင်ကြည့်ပြီးအနတ္တလို့ရှုရတယ်။ဒီလိုအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးဌာန်တင်ပြီးရှုတဲ့အပိုင်းကသမထနာညာကနေစပြီးတော့ဝိပဿနာညာပိုင်းလို့ဒီလိုခေါ်ပါတယ်။ဒီမတိကမတ္တအကြောင်းညာမှလည်းပဲအကြောင်းတရားနည်းနဲ့ကတော့ဒီခန္ဓာငါးပါးယုတ်တရားနံတရားတို့ရဲ့ကုန်ခြင်းပြင်းချင်းခရောက်ရသဘောတွေကိုညာနဲ့မြင်အောင်ရှုပါသုံးတာဖို့ရန်အတွက်ယဟန်တော်တွေကနေပြီးတော့ဒုဋ္ဌိန္ဒကာရခေါ်တဲ့32ခုဓာတ်ကမ္မထံကိုအခြေခံပြီးသင်ပေးလိုက်ကြပါတယ်။သင်ပေးလိုက်တော့အိမ်လက်ရောက်ကိုပြစ်ထားတဲ့ပုံစံမျိုးဟုတ်သလား။ဘယ်နေတော့ဒကာကြီးတွေဒကာကြီးတွေဖြေချစမ်းမဟုတ်ဟင်ဟမ်အိမ်ရောက်လို့ချင်းပြစ်ထားတဲ့ပုံစံဆိုတော့သင်ပေးရတဲ့ပုံကိုယ်တွေမမောဘူးလား။သင်ပေးရတဲ့ပုံကိုယ်ဘလောက်မောမောအရေးတောင်မဆိုင်ဘူးဟုတ်တယ်မလား။အိမ်ပြန်သွားလို့ရှင်ကြော့နေတာပဲ။ဒါရီနဲ့ပြောလိုက်၊သမီးနဲ့ပြောလိုက်၊ဇနီးနဲ့ပြောလိုက်၊ပစ္စည်းတွေနဲ့ပြောလိုက်။အဲဒီလိုဆိုတော့သင်ရတဲ့ပုဂ္ဂိုလ်တွေမျော်လင့်သလောက်အကျိုးတူရပါမလား။မရနိုင်ဘူး။ဒါပေမဲ့ဒီဒကမာကြီးကမလုပ်တည်းလေ။သတ္တောပဋ္ဌာယတုဒိဋ္ဌကာရေသစ္စာယကတ္တဝအတ္တနိခယဝယံပဋ္ဌာဘိတဝ။ဒေယိဘိကုယိပုရိတ္တရမေဝတယောမေဂေတိနိသဖလဏိပါပုဏိ။သာထဥပါတိကမကြီးတိတော်ထိုအချင်းကမှပဋ္ဌာယဆ၍ဒုဋ္ဌိန္ဒကာရီဒုဋ္ဌိန္ဒကာရကမ္မထာ၌သစ္စာယံယုဘတရဇေကျင်းကောကတ္တဝပြုလုံး၍သံမီမွေညင်းဖြစ်တဲ့လဲတဲ့တော့အေးဆက်နေဖြင့်ငါးခုစီပိုင်းချပြီးတော့ယုဘတရဇေကျင်းအမှုကိုပြုတာလဲတနည်းရှိတယ်။မိမိကပါရမီစွမ်းဟုန်ကောင်းလို့32ခုထပ်သာလုံးကိုတရက်ယွရင်လဲယွလို့ရပါတယ်နော်။အဲ့ဒီနှစ်နည်းမှကြိုက်တဲ့နည်းနဲ့ယုဘတရဇေကျင်းကိုရှေ့ဥစွာပြုရတယ်ပြုလိုက်လို့သမာဓိကဖြစ်လာပြီဆိုလို့ရှိရင်တော့ဆံမြင့်မင်းချင်းဖြစ်တဲ့လက်သက်သွားရဲ့ဆက်ရှိတဲ့32ခုထာတာဒီကိုညာနဲ့မှထင်လာတယ်မြင်လာတယ်အဲ့ဒီထင်လာမြင်လာတဲ့အပိုင်းမှာဒီကုထာတာဒီကိုအာယုံပြီသမာဓိကိုဆက်လက်ထူထောင်နိုင်ခဲ့ရင်တော့ပရမဇန်သမာဓိဆိုင်ပါတယ်ဒါကြောင့်ဒုဋ္ဌိနကာရင32ခုထာတာကမ္မထာနဲ့တစ္ဆာယံယုဖတ်တရေစေခြင်းအမှုကိုကတ္တဝါပြု၍အတ္တနီမိမိခန္ဓာ၅ပါးယုတ်တရားနှံတရား၌တဏီအတ္တနီအကြောင်းတရားနှင့်တကွာသောမိမိတဏ္ဍာနဲ့အတ္တရှိနေတဲ့ခန္ဓာငါးပါးယုတ်တရားနံတရား၌ခယဝယံကုန်ခြင်းပြည့်ခြင်းခယဝယသဘောတရားကိုပထပိတဝအတိညာ၌တည်စေ၍ပထပိတဝအတိညာ၌တည်စေ၍ဝါအတိညာ၌တည်အောင်ကြင်ကြံကြောကိုပောမြောက်အထုနှံခဲ့ခြင်းတည်းဟုသောအကြောင်းတရားကြောင့်ဒိဋ္ဌိကုဟိထို60သောယဟန်တို့ထက်ပုရိတရာမေဝါရှိဥစွာဖြင့်လျှင်တယောမကိစ္စသောတပတိမေတ္တကတ္တဂါမိမေအနာဂါမိမေဟုသောသောသုံးပါသောမဉ္ဇဉ်တို့ကို၎င်းဒီနိစ္စဖလာနိသောတပတိဖူညံတက္ကတ္တဂါမိဖူညံအနာဂါမိဖူညံဟုခေါ်ဆိုအပ်တဲ့သုံးပါသောဖူညံတို့ကို၎င်း
ဖုန်ညာတို့တို့၎င်းပါဘူးနီဆက်ရောက်ခဲ့လိမ့်ပြီသောတပတိမေဖို့တက္ကရကမိမေဖို့အနာဂမိမေဖို့ဆိုတဲ့မေညာဖုန်ညာသုံးမျိုးတို့ဆက်ရောက်သွားပြီမဂ္ဂင်နိဝါသသတ္တသောပရိသမိတာလောကိယအပညာသအာဂမိတ်တို့အတ္တတို့ဥပါတိကမကြီးရဲ့တန်တာ၌မဂ္ဂင်နိဝါအရိယမေဤစွာအကြောင်းပင်လျင်သတ္တသောပရိသမိတာသပရိသမိတာညာလေးပါတို့သည်၎င်းလောကိယအပညာသနောဂီအမင်းငယ်ငါးပါးတို့ဒီလောက်ကအာဂမိန်သူဆက်ရောက်ခဲ့လေပြီဆက်ရောက်ကြလာကုန်ပြီဗိသံမိဒညာလေးပါးလည်းဆက်ရောက်လာပြီလောဂီအမင်းငယ်ငါးပါးတို့လည်းဆက်ရောက်လာကြကုန်ပြီအရိယမေညာရဲ့စွမ်းအားကြောင့်ဖြစ်ပေါ်လာကြပြီဘာကြောင့်လဲရှင်ရှင်ဘုရားရှင်တို့ရဲ့သာသနာတော်အတွင်းမှာဗိသံမိဒညာရရှိရေးဆိုတဲ့ဥတည်ချက်ဖြစ်မင်္ဂလာဘက်ကညာတို့တရားဝိပဿနာဘာဝနာကမ္မဋ္ဌာန်းဒီကိုလည်းစီပြန်ခဲ့ဘူးတဲ့။လောကီအဘိညာဉ်စနေကိုရရှိအောင်လည်းကြည်ညာကြုတ်ကိုပွားများအထောက်ခဲ့ဘူးတဲ့။ဒီပါရမီမျိုးစေ့တွေကအသင့်ဆောင်ဆိုင်နေပါတဲ့အကျိုးပေးဖို့ရန်အခါအခွင့်ကိုဆောင်ဆိုင်နေကြတယ်။အရိယမဂ်ကိုရသည်နဲ့တပြေညာတည်းထိုအရိယမညာဘုံညာနေမှာပရိသမီတညာလေးပါနဲ့လောကီအဘိညာဉ်တွေကအထွတ်တပ်ပြီးကပ်ပြီးပါလာတယ်ပရိသမိဒညာ၄ပါးကိုရရှိဖို့ရန်အတွက်တိသကြိုးစားနေဖွယ်မလိုဘူး။လောကီအဘိညာဉ်ကိုရရှိဖို့ရန်အတွက်လည်းတိသကြိုးစားပြီးနေဖို့မလိုတော့ဘူးတဲ့နော်။မကောင်းဘူးလား။ကောင်းအောင်ကတို့ဘာလုပ်ခဲ့ကြသလဲ။ညာကလည်းဟောခဲ့ပါတယ်။ရှင်ရှင်ဘုရားရှင်တို့ရဲ့သန္တနာတော်တွင်မှပရိယတိဆိုတဲ့ဘုရားရှင်ရဲ့တရားတော်တွေကိုသိယူခဲ့တယ်။သဝနာခေါ်တဲ့ဘုရားရှင်ရဲ့တရားတော်ရဲ့အနက်တိဗေဒီကိုစနစ်တကျနားလည်အောင်အထက်ကတည်းကဒီကုလစနစ်ကြသင်ကြားခဲ့ကြအဲ့ဒီပါရမီမျိုးစေ့အပြင်သမထဝိပဿနာဘာဝနာလုပ်ငန်းညတ်တွေကိုလည်းသင်္ခါရုပ္ပကညာတို့တိုင်အောင်စနစ်ထင်ကြကြင်ချံကြုတ်ကိုပွားများအထုတ်ခဲ့ကြတယ်အဲ့ဒီလိုအထုတ်ခဲ့တဲ့ပါရမီမျိုးစေ့တွေကရှိတော့ဒီဘဝမှာအရိယမညံဖုန်ညာတစ်ခုခုကိုပဲဆက်ရောက်ခဲ့မယ်ဆိုရင်ထိုပါရမီမျိုးစေ့တွေကအကျိုးပေးဖို့ရအခါခွင့်သင်လာတဲ့အတွက်မိမိလိုလားတောင်းတနေတဲ့ပရိသတ်မိဒာညာနေမိမိလိုလားတောင်းတနေတဲ့လောကီအဘိညာဉာဏ်ဒီဟာအလိုလိုဆက်ရောက်ပြီးလာခဲ့ပါတယ်အလိုလိုဆိုတာကမဲ့အရိယာမဲ့ရဲ့မိမိရရှိထားတဲ့အရိယာမဲ့ညာရဲ့စွမ်းအင်ကြောင့်ဆက်ရောက်လာခြင်းဖြစ်တယ်ဒီတော့ဒီအရိယာမဲ့ညာရဲ့စွမ်းအင်ကြောင့်ဆက်ရောက်လာတယ်ဆိုတာကဒီနေရာမှာပရိသတ်မိဒာညာနေကတိခပရိသတ်မိဒာညာနဲ့အတ္တိခပရိသတ်မိဒာညာဆိုပြီးနှစ်မျိုးရှိပါတယ်ယဟနာဖြစ်တော်မူတဲ့ဘုရောကောင်းတို့ရဲ့တဏ္ဍာမပရိသမိဒာညာနေဆက်ရောက်ခဲ့မယ်ဆိုရင်ထိုပရိသမိဒာညာနေကိုတော့အတ္တခပရိသမိဒာညာလို့ခေါ်တယ်။အဇယနန္ဒတို့လိုဂုဏီမာတိကဥပါတိကမ္မတို့လိုစိတ်တသူကျွဲတို့လိုခောစုတ်တရားတို့လိုဒီလိုပုဂ္ဂိုလ်တွေကြတော့တိခပရိသမိဒာညာလို့ခေါ်ပါတယ်။သောတပတိမေညာဖုညာသို့မဟုတ်နာဂာမိမေညာဖုညာဆက်ခဲ့မယ်ဆိုရင်လေဒီပရိသမိဒာညာနေကိုရရှိနိုင်ကြပါတယ်။ဒါကတိခပရိသမိဒညာလို့ခေါ်ပါတယ်ခုဒီဓမ္မကြီးကလည်းတိခပရိသမိဒညာတို့ဆက်ရောက်သွားပြီဆက်ရောက်သွားတော့ဘာဖြစ်လဲသာမကဖလတ်ဒုက္ခတောဥဒ္ဓယဒိဗ္ဗဇကုဏအလောကိတဝါကရဏုကောမမဗုဒ္ဓိဟိအယံတမောအတိကတောတိဥပဒါရင်တိသဗ္ဗေပိမေတ္တရာကသတောတာသမောဟာသနာဝိပဒနာမတ္တပိတေသန္တတိဓမ္မကြီးကလည်းသူကလကားတော့မနေဘူးနော်သာထုဒကမာညီနီမကဖလာဒုက္ခတော့မဲ့ချမ်းတာဖူချမ်းတာမဥထာယထ၍ဒီပါဇေကုဏဒီပါဇေကုအဘိညာဉ်ဖြင့်အလောကိတဝါကြည်ရှုခဲ့သည်ရှိတော်မိမိမဲ့ညာဖုန်ညာဆိုင်သွားပြီးတဲ့အချိန်ခါဒီပါဇေကုအဘိညာဉ်ကိုဝင်စားပြီးတော့လှမ်းမိသူကကြည်လိုက်ပြန်ပြီဘယ်လိုကြည့်လဲမမငါးကြီးပုဒ္ဒေဟိသာယရဏတို့ဒီကကရဏုခောဘေချင်းကကာလာဒုက္ခအယံဓမ္မဤမညံဖုန်ညာနိဗ္ဗာန်ဆိုတဲ့တရားတို့တရားမြတ်ကိုအဓိကတော်ရရှိခဲ့ကြပါသနီငါသာရီဘယ်တော့မှဒီမညံဖုန်ညာဆိုတဲ့တရားတို့တရားမြတ်တွေကိုရရှိခဲ့ကြတယ်လဲဆိုပြီးလက်မိတို့ကဆင်ញင်းနေဆင်ញင်းလိုက်တော့ဘာဖြစ်လဲဣတိဣသောဥပါဒရံဒီဆင်ញင်းခဲ့သည်ရှိတော်တပိပိမေအလုံးစုံသောယဟန်တော်တို့သည်လည်းပဲသာရကတဏ္ဏထင်ရှားရှိကြကုန်သည်သဒောတဒောတတဏ္ဏထင်ရှားရှိကြကုန်သည်သမောဟမောဟတဏ္ဏထင်ရှားရှိကြကုန်သည်ဇာနာဝိပဒနာမတ္တပိဇံဝိပဒနာဉာဏ်မြတ်တော်လည်းပဲတေတံထိုယံတော်တို့တန်တာ၌နတ်ထင်မရှိကြကုန်ပေ။ဒီဟအလုံးကြည့်လိုက်ကြရင်သ
ဒါပေမဲ့လို့သောတော်ရန်တော်တို့ဒီလည်းဘာသာရာဂရာဂတဏ္ဍထင်ရှားရှိကြကိုဤတာဒေါသဒေါသတဏ္ဍထင်ရှားရှိကြကိုဤတာမောဟမောဟတဏ္ဍထင်ရှားရှိကြကိုဤယဟန်တော်အလိုမှာရာဂဒေါသမောဟတွေအလိုတဏ္ဍကြီးရှိနေကြတယ်။သန္တာဝိပဒနာမတံပိဇံဝိပဒနာညာဖြတ်တော်လည်းပဲဒေသံထောက်ရန်တော်တို့ရဲ့တဏ္ဍနဲ့နတ်တိမရှိပဲ။သံတရားလေးတော်ဒီဟန်တော်တို့ရဲ့တဏ္ဍမရှိသေးဘူး။ဝိပဒနာညာဖြတ်တော်လည
ဘုန်းကြီးခမန်းကြီးတာကတော့ဝါဆိုပြီးစက်ယေအနည်းငယ်အတွင်းလောက်လို့ပဲယူဆရပါတယ်နော်ယေအနည်းငယ်အတွင်းလောက်မှာကမ္မဋ္ဌာန်းတရားတွေကလည်းဘုရားရှင်ထံကတည်ယူခဲ့ပြီးစက်ကျောင်းသစ်ကံသစ်တွေနဲ့နေထိုင်စအချိန်ဒီဆိုတော့ယဟန်တရားကိုသတိရကြအထုပ်နှိုင်းတဲ့စွန့်အင်းထင်းကသိအာမကောင်းသေးတဲ့အချိန်လို့ယူဆရပါတယ်ဒါကြောင့်ဒီ32ခုထပ်တာကမ္မဋ္ဌာန်းတွေကိုစီးပြနေတဲ့အစစ်32ခုထပ်တာအခြေခံကိုအခြေခံပြီးတော့ဝိပဿနာကိုကုနိုင်တဲ့အစစ်မရောက်သေးဘူး32ခုထပ်တာကိုအခြေခံပြီးတော့စီးပြန်နေတဲ့အစစ်လောက်မှပဲတည်ရှိနေတုံးလို့ယူဆရပါတယ်နော်အဲ့ဒီအချိန်ကမှဒီလူမကြီးကလှမ်းကြည့်လိုက်တော့ဒင်းတို့မှာဇန်တော်မြလည်းမရသေးဘူးဝိပဿနာဉာဏ်မြတော့လည်းမဖြစ်သေးဘူးဆိုတာကိုလှမ်းကြည့်တော့မြင်ပြီမြင်လိုက်တော့မဖြစ်လေဂိဏုကမေရှံဗုဒ္ဓနာအရဒတဥပနိတောအဋ္ဌိနတ္ထိတိအဝဇိတဝါမေရှံဂိဏုဗုဒ္ဓနာသာယရဏတို့အားယဟန်တော်တွေကသူကသာအဖြစ်နဲ့အတိအမှတ်ပြုတ်ပြီးတော့ပြည့်စုံနေတာပါနော်ဒါကြောင့်မေရှံဂန်ကြီးဗုဒ္ဓနန္ဒာတို့အားအရဟတတအရဟတဖို့ကြီးဥပနိတ္တအာဇီသောမိယဥပနိတ္တယတိအဋ္ဌိဂိဏုခောရှိလေသလောနတ္ထိဂိဏုခောမရှိလေသလောသူကစဉ်းစားပြန်ပြီငါသားဒီမှာအရဟတဖို့ရောက်တဲ့အာဇီတဲ့မိယဥပနိတ္တအကြောင်းကြားတဲ့ရှင်မြန်ရှိလေသလားမရှိဘဲမြန်ရှိလေသလားဆိုပြီးတော့လှမ်းစဉ်းကျင်ကြည့်တယ်စဉ်းကျင်လိုက်တော့ဘာဖြစ်လဲစင်ကြီးလိုက်တဲ့အချိန်ကမှအဋ္ဌိတိဒိဋ္ဌဝါရှိတယ်ဆိုတာသူကသွားတွေ့ပြီ။ရှိတယ်ဆိုတာသွားတွေ့တယ်ဆိုတာကရှင်းရှင်းပြန်းရှင်းတို့ရဲ့သန္တနာတော်အတွင်းမှာသမထဝိပဿနာဘာဝနာတည်းကိုသတိနဲ့ကြာကြီးဉာဏ်ကြောကိုဘာမြအထုခဲ့မှုတယ်ဆိုတာကိုသူကလှမ်းကြည့်တော့မြင်ပြီ။မြင်လိုက်တဲ့အတွက်ဒီကြီးဉာဏ်ကြောကိုဘာမြအထုခဲ့တာလဲ။ဒီယဟန်တော်တွေကိုလှမ်းကြည့်လိုက်ရင်သူတို့ကပရိသမီရာဉာဏ်ကိုရရှိမဲ့ယဟန်တော်တွေဖြစ်ကြပါရဲ့။ပရိသမီရာဉာဏ်ကိုရရှိမဲ့တရကောင်းတို့ရဲ့ဓမ္မတာအတိုင်းသင်္ခါရုပ္ပခဉာဏ်တို့တန်ရောသောသမထဝိပဿနာဘာဝနာကျင့်စဉ်တွေကိုသတိတိကျကြည်ကြံကြောကိုပွားများအထောက်ခဲ့ဘူးတယ်ဆိုတာလှမ်းကြည့်တော့မြင်ပြီ။ဒါကြောင့်ယဟန်တော်ဒီမှာအရတ္တဘုကိုရနိုင်တဲ့မျိုးစီကောင်းတွေရှိနေတယ်လို့မြင်လိုက်တဲ့အခါကျတော့နောက်တစ်ဆင့်ဘာစဉ်းစားပြန်တယ်လဲ။ဒေနာတနာသဗ္ဗယံဒုက္ခအဋ္ဌိနတ္ထိယဟန်တော်ဒီမှာကြောင်းအိယဉာဏ်နဲ့ပတ်သက်ပြီးသဗ္ဗယရှိရလားမရှိရလားဆိုတော့သူကတဆင့်တက်ပြီးတော့စဉ်းစားပြန်နေသူတို့နေတဲ့ကျောင်းလေးတွေကသူတို့အတွက်တပ်ပါရမြန်ဖြစ်ရလားသူတို့နေတဲ့ကျောင်းလေးကသူတို့အတွက်တပ်ပါရမဖြစ်ဖဲမြန်ရှိလေသလားဆိုပြီးစဉ်းစားလိုက်တယ်စဉ်းစားလိုက်တဲ့အချိန်ကကြတော့ဘာဖြစ်လဲအဋ္ဌိကျောင်းအိယာနေရနဲ့ပတ်သက်ပြီးတော့လဲတပ်ပါရဖြစ်နေပြီဆိုတော့လှမ်းပြီးတွေ့ပြန်နေနောက်တစ်ခုသူကစဉ်းစားပြန်နေပုဂ္ဂလတပ်ပါရဒုက္ခလဘန္တိနာလဘန္တိပုဂ္ဂလတပ္ပယပုဂ္ဂလတပ္ပယကိုလဘန္တိနုခောရကြပါကုန်သလားနလဘန္တိနုခောမယဖေမြန်ရှိကြပါကုန်သလားသူတို့တပန်းနဲ့တပန်းပုဂ္ဂလတပ္ပယမြတ်မြတ်တတ်တင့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 ်ညီညီညွတ်ညွတ်မြန်ရှိကြရလားဒုနဲ့တူမသိမတင်မြန်ရှိကြသလားဆိုပြီးတော့ဒီလိုစဉ်းစားကြဒါကလည်းအရေးမကြီးဘူးလားအရေးကြီးတယ်နော်တရားဘာဝနာအထုပ်ပြီဆိုလို့ရှိရင်ပုဂ္ဂိုလ်အချင်းချင်းတူနဲ့တူမကြည့်ချင်းတဲ့စိတ်ဓာတ်ကပေါ်လာပြီဆိုလို့ရှိရင်တော့ဒေါသကမြင်နေမြင်နေမဖြစ်တတ်ဘူးလားဖြစ်တတ်တယ်မြင်နေမြင်နေဖြစ်ရုံနဲ့မကဘူးတွေးမိတိုင်းတွေးမိတိုင်းလည်းမဖြစ်တတ်ဘူးလားဖြစ်တတ်ကြတယ်ထားကြောင့်တရားဘာဝနာအထုပ်ပြီဆိုလို့ရှိရင်ပုဂ္ဂလသဗ္ဗယမြတ်တတ်မှုဆိုတာကလည်းအရေးမကြီးဘူးလားအရေးကြီးတယ်အရေးကြီးလို့လည်းဒီသူမကြီးကစဉ်းစားနေတယ်ကျောင်းအိမ်ရန်နေရာလေးတွေကသဗ္ဗယဖြစ်ဖို့လည်းအရေးမကြီးဘူးလားအရေးကြီးပါတယ်ဒါကြောင့်လည်းသူကစဉ်းစားနေတယ်နောက်တစ်ခုပုဂ္ဂလသဗ္ဗယမြတ်တာနေပြီဆိုတာမြင်မြန်နဲ့မြင်လိုက်တော့ဘာဖြစ်လဲအာဟာရသဗ္ဗယနုခောလဘန္တိနာလဘန္တိအာဟာရသဗ္ဗယအစအာဟာရသဗ္ဗယမြတ်တာဟုခောလဘန္တိနုခောရကြပါကုန်သလားနာလဘန္တိနုခောမရဘဲမြတ်ရှိကြပါကုန်သလားအာဟာရသဗ္ဗယအစဉ္စံနဲ့ပတ်သက်ပြီးမျှတတဲ့အာဟာရရကြရဲ့လားမရကြဘူးလားဆိုပြီးတော့သူကဒီလိုစဉ်းစားတယ်။ဒ
တရားဘာဝနာအထုတ်ပြီဆိုလို့ရှိရင်တော့ညတာတဲ့အာဟာရလေးတစ်ခုမှီဝဲခွင့်ရဖို့ကအလွန်အရေးကြီးနေပါတယ်။မညတာတဲ့အာဟာရမသိမတင်တဲ့အာဟာရတွေကိုစားလိုက်ရင်ဝန်းကြီးကရှောလွန်းတော့ဘယ်နဲ့တော့တရားအထုတ်လို့ရပါမလား။ကိုယ်ရင်ခဏခဏပြင်းနေရတယ်ဒီသိမ့်မမဘုန်းကြီးကြည့်နေတယ်။တော့ကြကိုရတော်ဘဆင်းသွားပြန်ပြီ။တော့ကြကိုရတော်ဘဆင်းသွားပြန်ပြီ။ဘာဖြစ်လို့လဲမင်းကြည့်လိုက်တော့ဝန်းရှောနေလို့ဖျားတဲ့ဒီလိုဆိုရင်တရားဘာဝနာအထုံလို့ရပါမလားမရဘူးနော်ဒီတော့မိမိတို့နဲ့မြတ်တာနေတဲ့အာဟာရကိုစားသုံးရတဲ့အတွက်အင်းအားရင်ဖြစ်ပေါ်လာခဲ့ရင်အင်းအားရှိနေတဲ့ပုဂ္ဂိုလ်ကတရားကိုတဏှာကြီးထိုင်မယ်ဆိုလဲရတယ်နဏှာကြီးထိုင်မယ်ဆိုလဲရတယ်သုံးနာကြီးလေးနာကြီးဆက်ထိုင်မယ်ဆိုလဲခွန်အားကရှိနေတဲ့အတွက်ဆက်ထိုင်ရင်မရဘူးလားရတယ်ဝိညာဉ်ကအကျဉ်းဆယ်ကျဉ်းစကားကျဉ်းအထိသွားပြီဆိုလို့ရှိရင်ခန္ဓာကိုယ်လည်းပြော့သွားပြီစိတ်ဓာတ်တွေကလည်းပြော့သွားပြီအဲ့လိုဆိုတော့တရားကတဏှာကြီးတဏှာကြီးထိုင်ဖို့ရန်အတွက်မခက်ခဲဘူးလားခက်ခဲနေတယ်ဒါကဝန်ချိုးတာကိုစံထပ်ပြီးပြောနေတာပါဝန်မချိုးတဲ့တခြားတခြားမမြတ်တဲ့အစာအာဟာရတွေကိုစားမိခဲ့ရင်လည်းပြဿနာအမျိုးမျိုးဖြစ်ခဲ့မယ်ဆိုရင်လည်းစိန်တန်းကြတရားဘာဝနာကိုဆက်လက်အထောက်ဖို့ဆိုတာဖြစ်နိုင်ပါမလားမဖြစ်နိုင်ဘူးဒါကြောင့်တရားတော်တို့မှာအာဟာရတပ်ပါးရမြတ်တာမှုရှိရဲ့လားမရှိရဲ့လားဆိုပြီးတော့သူကလှမ်းပြီးကြည့်လိုက်တဲ့အချိန်ခါအာဟာရတပ်ပါးရနေသနတ္တိနေတံထွေယံတော်တို့ရဲ့တန်တားနဲ့အာဟာရတပ္ပယံမျက်တတဲ့အာဟာရတပ္ပယအဓိကနတ္တိမရှိပဲအာဟာရတပ္ပယမဖြစ်ဖြစ်နေပြီနော်အဲ့ဒီလိုမြင်လိုက်တဲ့အချိန်ကကြတော့မှဘာဖြစ်တယ်လဲတရောပဋ္ဌာယနန္ဒဝိတံယာကိုအနေကပက္ခရံခိစ္ဆကံနန္ဒကရသင်္ဆဘောဇနံတမ္ပတိတဝကေဟိမိဂုဏိတိတာဖြစ်တဝတခိနောတကံတတဝဗန္တိဒုမကယံယာရောစတိတန်တံဖြစ်တဝပြိပုံသထာတိနိယတတိသိတော်တယ်လို့တော့ဘုန်းကြီးကချီးကျူးခြင်းနဲ့အရှင်ဘုရားအကောင်းကြိုက်တာကိုချီးကျူးမှာပေါ့ဒီလိုတော့မထင်နဲ့နော်တော်ပုံလေးပေါ့ဘယ်လိုလဲပြည့်စည်ဥစ္စာလည်းရှိလှူလဲလှူနိုင်တဲ့တရားတရားလည်းရှိလှူတတ်ဖို့တော့မလိုဘူးလားလိုအပ်တယ်ဒီတက္ကမကြီးကတရားတရားလည်းရှိတယ်ပြည့်စည်ဥစ္စာလည်းရှိတယ်လှူလဲလှူတတ်တဲ့အမျိုးစားတွေမှာပါတယ်ဘယ်လိုလဲတော်ထွန်းနေမှာပဋ္ဌာယဆိုင်ရနာနာဝိတံအထုထုအပြားပြသောယာကုံစယာကုကော၎င်းအနေကမကရံမြားပြလှစွာသောခိစ္စကံစခဲဖွဲတည်သည့်အမျိုးမျိုးကို၎င်းနာနေကရတံအထုထုသောယာသာရှိသောဘောဇနင်းစဘောဇင်ကို၎င်းတမ္ပတိတဝစီရင်၍ဂျေအိနိုင်ဘိကုညာတော်တောကောနိတိတပိတဝသရင်းတုံဇေတော်မူပြီးနောက်ဒက္ခိဏောတကံမြတ်သောအလှူရဲ့ဇက်ကိုကတ္တဝသုံးချ၍ဗန္ဒီအရှင်မြတ်တို့ဖျားဒုမကအရှင်ဖျားတို့အဖို့ယံယံအပြင်းအပြင်းကဲ့သို့သောခက်ဘဲဘောဇင်သည်ခက်ဘဲဘောဇင်ကိုရုဇတိနှစ်သက်မြန်တို့တော်မူပါပေ၏တန်တန်ထုံမိမိနှစ်သက်မြန်တို့တဲ့ခက်ဘဲဘောဇင်ကိုကိတဝါယူတော်မူ၍ပရိပုံသတ်ဖုံပွင့်သုံးဆောင်တော်မူကြပါကုန်ဖျားဣတိဤသို့နိယာတိသည့်အနည်းလှူဒန်းကြလေပြီခုခေအပြောနဲ့ပြောရင်တော့ဗာတယ်လေဘုံဖေးဆိုတာဟမ်ဘုံဖေးစနစ်နဲ့အရှင်ဘုရားတို့နှစ်သက်မြတ်တို့တော်မူတဲ့ခက်ပဲဘောဇင်းတွေကိုအလိုရှိသလိုဖုံးပေးသွန်းဆောင်တော်မူကြပါဆိုပြီးတော့ယဟန်တော်တွေကိုရေစဲသွန်းချပြီးတော့မှလှူထမ်းတယ်စီမံထားလိုက်တာကြည့်လိုက်တော့ယာကုအမျိုးမျိုးတွေလည်းပါတယ်သင်္သီးခက်ပဲအမျိုးမျိုးတွေကလည်းပါတယ်အရသာအမျိုးမျိုးရှိနေတဲ့ဘောဇင်းအမျိုးမျိုးတွေကလည်းပါကြတယ်လှူလဲလှူနိုင်တဲ့ပစ္စည်းရှိတယ်လူလိုတဲ့တရားတရားလည်းရှိတယ်စီမံခံခွဲတတ်တဲ့အသိလိမ္မာဉာဏ်ပညာလည်းမရှိဘူးလားရှိနေတယ်ဒါကအရေးမကြီးဘူးလားအရေးကြီးတယ်လူဘဝထိုးတော့ရှိပါရဲ့တရားတရားတော့ရှိပါရဲ့စီမံခံခွဲမှုကလည်းပုံမကြဘူးဆိုလို့ရှိရင်အချိုးကြပါမလားမကြဘူးနော်ဒီတော့တရားတရားတော့ရှိရဲ့လူဘဝထိုးကမရှိရမှုဆိုလို့ရှိရင်လည်းအချိုးကြပါမလားမကြဘူးဒါကြောင့်တရားအထုတ်တဲ့နေရာမှာဒီတက္ကမကြီးတို့လိုစီမံခန့်ခွဲတတ်တဲ့ပုဂ္ဂိုလ်တွေရှိဖို့တော့မလိုဘူးလားဘုန်းကြီးကတော့သိလို့ခြင်းနဲ့မရဖြစ်နေတော့ခက်နေတယ်နော်အဲဒီတော့ဒီမှာမဏိကမန္တတရားလို့တော့ဖောက်တွဲမန္တရှိခဲ့မယ်ဆိုလို့ရှိရင်ဘုန်းကြီးတွေဝန်ဆောင်နေတဲ့ပြဿနာတော့တော်တော်လေးပြင်လည်သွားလိမ့်မယ်လို့တော့ခင်နေအစားအသောက်နဲ့ပတ်သက်ပြီးညှိတွားနေရတဲ့ပြဿနာတွေလည်းပြင်လည်သွားလိမ့်မယ်လို့တော့ဘုန်းကြီးထင်ပါတယ်နော်တော်တော်မရှိတာဘာဖြစ်လို့မရှိလဲဟမ်ဘယ်လိုထင်ကြလဲမိမိတို့ကမာဠိကမန္တကဲ့သို့သောမိခင်တူရရှိတိုက်တဲ့ကံတွေကိုမထူထောင်ခဲ့ကြဘူးတဲ့နော်မိမိတို့ကဒီလိုကံမျိုးကိုမထူထောင်ခဲ့တဲ့အခါကျတော့မာဠိကမန္တကဲ့သို့သောမိခင်တူရနိုင်ပါမလား
မရနိုင်ဘူးဝမ်းမနေနဲ့ကိုယ်ကံလို့တာနှလုံးသွင်းပြီတော့နော်ကဲဒီတော့ဒီနေရာမှာဗန္တိတုံမကံယံယရုသတိတန္တကိတဝပရိပုံသထအရှင်မြတ်တို့ဗျာအကျင့်အကျင့်ခဲမဲ့ဘောဇဉ်ကိုအရှင်ပြတို့နှစ်သက်တော်မူတယ်ထို့ထို့ခဲမဲ့ဘောဇဉ်ကိုယူပြီးသုံးဆောင်တော်မူပါဆိုတော့မယူခင်မှကြွတင်ပြီးတော့ယဟန်တွေကိုရေစဲသွင်းချပြီးတော့မှလှူဒန်းထားပြီးသားဖြစ်ပါတယ်နော်ဆက်ကပြီးသားဖြစ်တယ်အဲဒီတော့ဆက်ကထားပြီးတဲ့အချိန်ခံကြတော့မှဒီယထရုစီယကုအတိနိမြေတဝပရိပုံသံတိတို့တေယံတော်တို့တိယထရုစီနှစ်သက်တိအလျောက်ယကုအတိနိယကုသတိတို့ကခိတဝယူဆောင်ကြကုန်၍ပရိပုံသံတိဖုံပေသုံးဆောင်ကြလေကုန်၏မိမိတို့နှစ်သက်တဲ့အတယံတွေကမိမိတို့နဲ့တင့်တော်လျောက်ပတ်တဲ့ယကုခဲဝဲအစရှိတဲ့ဘောဇဉ်တွေကိုယူပြီးဖုံပေသုံးဆောင်ကြတယ်သုံးဆောင်လိုက်တော့ဘာဖြစ်လဲဒီသန္တပါယဟာရဏဗန္တနစိတ်တံဧကကဟောတိသမ္မာယဟာရမြတ်တဲ့အဟာရကိုလမန္တဏံရရှိကြကုန်သောတေတံထိုယံတော်တို့ဤစိတ်တန်စိတ်တည်းကဧကကံတည်ကြည်လာသည့်ဟောသည့်ဖြစ်ခဲ့လေပြီ။ဘလောက်ကောင်းတယ်နော်။မြတ်တဲ့အစာရဏိကိုသုံးဆောင်ရတဲ့အတွက်ထိုနေ့ထိုယံတော်တို့ရဲ့စိတ်တည်းဘာဖြစ်လာလဲ။တည်ကြည်လာပြီ။စိတ်တွေကအေးချမ်းသွားပြီ။ဘုန်းကြီးတို့တော်တဲ့နေ့တဲ့အချိန်ခံကြတော့ဒါလေးတွေတော်တော်လေးသတိထားမိပါတယ်နော်။အတို့တဲ့ဖြင့်ဘုန်းကြီးတို့သွန်ခံစားတဲ့ပုဂ္ဂိုလ်များဒီနေ့ကသံခန္ဓာကမြတ်မြတ်တရကသိမြင်ရတော့နှစ်ဖန်ပါဠိမြတ်ရရင်ကောင်းမယ်ဆိုတဲ့ကျန်စင်စိတ်ကူးမှုတွေကတရားအထိုင်ပြီဆိုလို့ရှိရင်ဝင်မှန်ပြီးတော့မနှောက်ရှက်တတ်ဘူးလားနှောက်ရှက်တတ်တယ်နော်ဝင်ကလည်းရှောနေတာအကျင်းကများပြီးနှစ်ကလည်းများပြီဆိုတော့နှစ်ဖန်ကြလို့ရှိရင်ဒီလိုဝင်ရှောတဲ့အစားငါရခဲ့ရင်တော့နှစ်ဖန်လည်းထက်တော့ဝင်ရှောဦးမှာပဲနဲ့တူတယ်ဆိုပြီးဒီစဉ်းစားကဏ္ဍကလည်းမဝင်ဘူးလားအဲဒီလိုစဉ်းစားကဏ္ဍတွဲခေါ်ကဏ္ဍကဝင်နေပြီဆိုလို့ရှိရင်စိတ်ဓာတ်တွေကတည်ကြည်မှုရှိပါမလားမရှိတော့ဘူးဒီကြည်မှုမရှိဘူးဆိုတာကအခြေခံတာကမိမိတို့နဲ့တပ်ပရမျက်တာတဲ့အာဟာရကိုမရမှုကလည်းအကြောင်းတစ်ခုဖြစ်နေဘူးလားဖြစ်နေတယ်။ဒါပေမဲ့ဒီယန္တော်တွေကခုလိုဓမ္မကြီးရဲ့စောင့်ရှောက်မှုဖြင့်မျက်တာတဲ့အာဟာရတွေကိုရရှိတဲ့အတွက်စိတ်ဓာတ်တွေကတည်ကြည်လာပြီနော်။နည်းနည်းလေးစဉ်းစားကြည့်စမ်းပေါ့နော်။မိမိကိုယ်တိုင်လည်းမျက်ဉာဏ်ဖွင့်ဉာဏ်ရတယ်ဘုရားရှင်ကလည်းမညာဖွင့်ဉာဏ်ရရှိအောင်မိမိကကုညီရင်းပြနေတယ်ဆိုရင်ဒီတဲ့ကောင်းတဲ့ကုသိုလ်မျိုးတွေရှိနိုင်ပါမလားမရှိနိုင်ဘူးသိကောင်းတဲ့ကုသိုလ်ပဲနော်ကဲဒီဣဂခိဏစေတေနဝိပဒနာဟုတေတဝနာစီရသေဝသဟပရိသံဘိဒါဟိအရဟတံဘတ္တဝါစင်တိယိတုဣထွေယံတို့သည်ဣဂခိဏစေတေနတည်ကြည်သောစိတ်ဓာတ်ဖြင့်ဝိပဒနာဝိပဒနာကိုဝိတေတဝတူဝစေနိုင်ခဲ့သည်ရှိသောနာဇီရံတေဝမညာမိအချိန်ကာလအတွင်းမှာပင်လျှင်သဟပရိသမိဒာယိပရိသမိဒာညာလေးပါတို့နှင့်အတူတကွအရတံအရတဖို့သို့ပတ်တော်ဝါဆက်ရောက်တော်မူကြကုန်သည်ဖြစ်၍စိန်တည်ရင်သို့ကြံစည်စဉ်းစားမိကြလေကုန်မည်မကောင်းဘူးလားသိကောင်းပါတယ်နော်မြတ်တာတဲ့အကြောင်းမြတ်တာတဲ့ပုဂ္ဂလသဗ္ဗယမြတ်တာတဲ့ဘောဇဉ်ဓာတိကိုမှီဝဲခရရတဲ့အတွက်စိန်တည်ကတည်ကြည်လာပြီတည်ကြည်တဲ့စိတ်ဓာတ်ဖြင့်ဝိပဿနာဘာဝနာကမ္မဋ္ဌာန်းဉ္စကိုဆက်လက်ပြီးကြိုးစားအထောက်လိုက်တာဝိပဿနာဉာဏ်ဉ္စကထိုးပါလာတဲ့အတွက်မကြာမီအချိန်ကာလအတွင်းမှာပဲပရိနာမီတာဉာဏ်လေးပါးနဲ့အတူတကွအရတ္တဖို့သို့ဆက်ရောက်သွားကြပြီဆက်ရောက်တဲ့အချိန်ကကြတော့မှစဉ်းစားပြီအဟောမဟာဥပါတိကအမဂံပရိဋ္ဌအဇာတာမဟာဥပါတိကမဟာဥပါတိကမာကြီးတိကအမဂံငါတို့ရဲ့ပဋိဋ္ဌာန်ထောင်ရတ္တိယတိဇာတာဖြစ်ခဲ့တိကဟောဩအဟောပဲကောင်းပြီစွာအော်ဒီဥပါဒိကမာကြီးတို့ရဲ့ထောက်ရတရားဖြစ်ထားတော့သိအံ့ဩဖို့ကောင်းတယ်သာစီမယံတပ္ပယဟာရဏလောဘိမနနောမေဃဖလာပတိဝေတောအဘွေတာမယံငါတို့ဒီတပ္ပယဟာရဏမြတ်တဲ့အဟာရကိုသဇေနာလောဘိမအကရွေမရခဲ့ကြကုန်သည်ဖြညာအနောငါတို့အမေဃဖလာပတိဝေတောမညံဖုန်ညံကိုထိုးတွင်သိမြင်ခြင်းဒီကနောက်အဘွေတာမဖြစ်ခဲ့လျာအကရွေမြတ်တို့ဟာမြတ်တဲ့အဟာရကိုမရှိခဲ့ဘူးဆိုရင်ငါတို့အဖို့မဲ့ညာဖုန်ညာကိုထိုးထွင်းတည်ခြင်းဆိုတဲ့ဒီသဘောတရားဒီဘယ်လို့မှမဖြစ်နိုင်ဘူးဣဒာနိဝုဒ္ဓဟောတာပဝါရိတဝသတ္ထုတန်ဒီကံခမိတာမဣဒာနိယခုကဏ္ဍကဟုတ်္ထဝတ္တဝါကျုကုံကြီးတိဖြစ်၍ပဝါရိတဝဘောရဏပြုပြီး၍အတုတန်ဒီကံမြတ်စွာဘုရားဤထံတော်ဟောသောခမိတာမှသွားကြပါကုန်အံဘုရတို့ဝါလည်းပြုပြီးဘောရဏဘောလည်းခြင်းပပြီးပြီးတို့မြတ်စွာဘုရားထံသို့သွားကြမယ်ရှိခိယဉ်ကျေးမှုတစ်ခုပေါ့ဘယ်နေရာမှာပဲဖြစ်ဖြစ်ဝါစုဝါကတိဖြစ်စေဘ
ဘုရားရှင်ထာမကမ္မဋ္ဌာန်းကိုသင်ယူပြီးတော့တရားအထုတ်လိုက်လို့ဘုရားရှင်နှိမ့်ဆိုင်တဲ့အရဟတဖို့သို့ဆက်ရောက်ပြီဆိုရင်ဆရာသမားဖြစ်တော်မူတဲ့ဘုရားရှင်ကိုဒီအရဟတဖို့ဖြင့်ပြန်ပြီးပူဇော်လိုတဲ့အတွက်ဘလောက်ပဲဝေးခြင်းဝေးပါစေ။ဝါညွတ်ထာတဲ့တပြိုင်တည်းတည်းဘုရားရှင်ထံကိုချက်ချင်းသွားပြီးပူဇော်ကြော့ကြတယ်။ဘာနဲ့ပူဇော်ကြော့လဲ။အရဟတဖို့ဖြစ်သွားပြီးတော့ပူဇော်ကြော့ကြတယ်။ဒီနေ့ဘုရားအထုတ်နေတဲ့ပုဂ္ဂိုလ်တော်ကောင်းနေလည်းပဲဝါကျဘောရဏဘွယ်အပြီးမှဘုရားရှင်ကိုအရတ္တဖို့ဖြင့်ပူဇော်နိုင်ကြမယ်ဆိုရင်တော့မကောင်းဘူးလားကောင်းတယ်ဆိုလို့ရှိရင်ဘာလုပ်ရမလဲတဏှာထဲမှာနှစ်ပါးမတ်တရပြီးမနေပါနဲ့တဏှာထဲမှာနှစ်ပါးထိုင်ပြီးတော့လဲမနေပါနဲ့ဆုံးမွေးတွေလည်းမကျင်းပါပါနဲ့ဘာတွေသာလုပ်ရမလဲမမထဝိပဿနာဘာဝနာတွေကိုသာအပြည့်အထံကြည်ကြံကြုတ်ကိုပွားများအထောက်ကြပါတဲ့နော်ဒီကြည်သောစိတ်ဓာတ်ဖြင့်ဝိပဿနာဘာဝနာကမ္မဋ္ဌာန်းတွေကိုတိုးပေါအောင်ကြိုးစားအထောက်နှိမ့်ခဲ့ရင်ဒီဟန်တော်တွေလိုမကြမီအချိန်ကာလအတွင်းမှာပဲမိမိတို့လည်းမျောနှင့်တုံ့တနေတဲ့အရတ္တမအရတ္တဘုကိုရခြင်းလဲရသွားနိုင်ပါတယ်သို့သောတဏှာထဲမှာနှစ်ပါးသုံးပါးမတ်တရပြီးစကားထံပြီးဆုံးလို့တွေကကျင့်ပါနေမယ်ဆိုကြရင်တော့မိမိတို့မျောနှင့်တုံ့တနေတဲ့မညာဘုံညာဆိုတာရနိုင်ဖို့ရအလုံးမကဲဖုခဲဘူးလားခက်ခဲနေမယ်နော်ကဲဒီအန္တရာတို့ကိုအတူယူပြီးတော့လဲကျင့်ကြံချက်ကိုပွားများအထောက်ကြပါလို့တိုက်တွန်းပါတယ်နော်။မဗယာမြတ်တဲ့အဟာရဆိုတာကတော့မိမိတို့မှာမာတိကမန္တာကဲ့သို့အမေတူရတတ်တဲ့ကံပါခဲ့ရင်တော့ရလိမ့်မယ်လို့သာနှလုံးထားတော့နော်။ကဲ။မြတ်စွာဘုရားကကုညာလိုတဲ့စိတ်ဆန္ဒတတ္တိကပြဋ္ဌာန်းလာပြီးဖြစ်တဲ့အတွက်ဓမ္မကြီးကိုလည်းပန်းချကြပြီတို့မြတ်စွာဘုရားကိုသွားပြီးဖုညာကြောကြမယ်လို့ပန်းချကြတယ်။ပန်းချလိုက်တဲ့အချိန်ကလည်းဓမ္မကြီးဘက်ကလည်းနားလည်နေပါတယ်နားလည်တဲ့အတွက်သာတို့အရာအရှင်မြတ်တို့ဖျားကောင်းပါပြီဆိုပြီးတော့ရိုးရိုးသေးသေးနဲ့ပြန်ပြီးလျှောက်ထားတယ်သိကျင်နဲ့သွားတယ်မဖြစ်လို့လဲဒီဟန်တော်တွေကအမေပြုတ်ပြီးမိမိကိုယ်တိုင်နဲ့အနာဂတ်မိညာဖုန်ညာဆိုက်ခဲ့တယ်ဒီဟန်တွေကလည်းမိမိကိုယ်အမေပြုတ်ပြီးတော့ရတ္တဖို့တိဆိုက်ခဲ့တယ်ဆိုတော့ပြုစုလုံကျူးလျက်တဲ့ပုဂ္ဂိုလ်ဘက်ကပြန်ကြည့်မယ်ဆိုလို့ရှိရင်လည်းကျင်နဲ့ဖို့မကောင်းဘူးလားသိကောင်းနေတယ်ဒါကြောင့်သိဝန်တာသွားတယ်ဝန်တာတဲ့အတွက်ဒီဟန်တွေနောက်ကသူကနောက်ကနေလိုက်ပြီးတော့ပို့လိုက်သေးတယ်ဘုရားဗန္တိအမေဩလောကိယထဗန္တိရှင်မြတ်တော်ဗျာအမေတပည့်တော်မတ်တော်ကိုလည်းပဲဩလောကိယထလှမ်း၍ကြည့်ရှုတော်မူကြပါကုန်ဗျာတပည့်တော်တို့ကိုလည်းလှမ်းလှမ်းပြီးတော့အရှင်ဘုရားတို့ရောက်တဲ့အရာကနေလှမ်းပြီးကြည့်တော်မူပါဆိုပြီးတော့များစွာသောရှင်ခင်မြတ်တို့ဘုရားကောင်းတဲ့အမှားစကားလေးတွေကိုလျှောက်ထားပြီးတော့ဓမ္မကြီးလည်းပြန်လာခဲ့ဓာမြင့်တဲ့စကားတစ်လုံးပါသလားမပါဘူးတော့သိကောင်းတယ်ဘုန်းကြီးတို့ကတော့တသိသဘောကြပါလေနော်ကဲကောင်းပြီဒီမိဂဘိခုတောတိင်္ဂန္ဓဝတ္ထရဝံတိတဝဧကမန္တန်တိဒိဋ္ဌာကိသိဘိခဝေခမဏိယံကိသိယမဏိယံနာသဘိညကိဏကိလမိထာတိဩတေခမဏိယံဗန္တိယမဏိယံဗန္တေဘိညကိဏပဏာနေဝကိလမိမာတောင်းထီရောက်ပြီရောက်လိုက်တဲ့အချိန်ကဘုရားရှင်ကိုရှ िख ိုးဝုပြုပြီးတင့်နေလျောက်ပါတဲ့တဏှာမှာထိုင်ကြပြီထိုင်လိုက်တဲ့အချိန်ကဘုရားရှင်ဘက်ကမင်းနေကြမိခွန်လေးတွေဘယ်လိုမေးလဲဘိက္ခဝေခြေတန်ရန်တို့ကိစ္စယသောဘာနိခမဏိယံခံကြံကြပါ၏လောကိစ္စယသောဘာနိယပနိယံမျက်တာကြပါယလောဘိညကိနသဆွန်ဖြင့်လည်းဖဲ့နကိလမိထမပင်မမရှိကြပါကုန်ရဲ့လားခြေတန်ရန်တို့အနယောကကင်းကင်းရှိရှိဖြင့်ခန္ဓာကိုယ်ကြီးကိုကြံ့ကြံ့ခန့်ခန့်ဖြင့်ဆောင်ထားနိုင်ကြရဲ့လားမြတ်မြတ်တတကောနေထိုင်သတင်းသုံးနိုင်ကြရဲ့လားဆွန်ဖြင့်လည်းမပင်မမရှိကြပါယလားဆိုပြီးတော့ဒီမိကုံးလေးကြီးမိလိုက်တယ်မေးလိုက်တဲ့အချိန်ကမတရားတော်တွေကဗာပြန်လျောက်ထားလေဗန္တိမြတ်စွာဘုရားခမဏိယံတပည့်တော်တို့လည်းပဲခံကြံကြပါကုန်ဤဗန္တိမြတ်စွာဘုရားယပနိယံမျက်တာကြပါကုန်ဤပိဋကိနပဏ္ဏဆွမ်းဖြင့်ကနေဝကိလမိမပင်မဟုမရှိကြပါကုန်တပည့်တော်တို့ခံလဲခံကြံကြပါれကြံမှန်ကြပါれမျက်လဲမျက်တာကြပါれဆွမ်းဖြင့်လည်းမပင်မမရှိကြပါれမြတ်စွာဘုရားဒါပေမဲ့အစ်စ်ကလေးတို့ကဆက်ပြီးလျောက်ထားတယ်တလုံးစားဖို့သူကျေးဇူးတဲ့သူတော်ကောင်းတို့ကသူတော်ဘာတို့ရဲ့ကျေးဇူးကိုသိပြီးသိတတ်ပါတယ်နော်အလကားဒီပေါတော့ရဘာရီကျွေးမှလည်းမသိဘူးဟမ်အဲ့ဒီလိုသူတော်ဘာကျေးဇူးကိုမသိတတ်တဲ့သကလုံးမျိုးသူတော်ကောင်းဆိုတာပြောကောင်းလားမပြောကောင်းပါဘူးနတ်နဲ့တတိထားကြနော်ဒီမာယဟန်တော်တွေကဘာပြောလဲအမဂန်ဟိမတိကမတာနာမေကဥပါဒိကစိတ်ဓာတ်ဆရညတဝဘောဝတနောဧဝရူပနာမအာဟာရံပတိယပတိယတေယတိစင်တိတေယထာစင်တိတံအာဟာရံပရိယတေတဝအထာတိတိတတကုဏကထံကထယိတု
ဟိအမှန်အဖင်တော်ကအမှန်ကံဖရာတပည့်တော်တို့အဖို့မာတိကမာတနာမမာတိကမာတအမည်ရှိတဲ့ဧကဥပါတိကဥပါတိကမကြီးတို့သည်စေတသရံဖရာတပည့်တော်တို့ရဲ့စိတ်အစဉ်၌လှက်လှက်ကြဆမှုကိုညတော်ဝသိရှိသည်ဖြစ်၍နောငါတော်ဧဝရူပနာမအာဟာရဤကဲ့သို့သောသဘောရှိတဲ့အာဟာရကိုပတိယာတိယာစီမံ၍လှူဒန်းခဲ့ပါမှုကဟောဝတ္တဩကောင်းနေစွာဣတိဤသောစင်တိတေကြံခြင်းစိတ်ကိုမြဲ့ခဲ့သည်ရှိသောယထာစင်တိတံကြံခြင်းစိတ်ကိုထားတဲ့အတိုင်းအာဟာရအာဟာရကိုပရိယာတိတဝစီရင်၍အတ္တသူပိလူအတ္တသည်ပိလူခဲ့လိမ့်မည်ဣတိဤသောလျှင်တသထောဥပါတိကမာကြီးဤကုဏကထံကုန်ကျေးဇူးစကားကိုကထရင်သူပြောဆိုလျောက်ထားကြလေကုန်မည်ဒဂမကြီးရဲ့ဂုဏ်ကျေးဇူးတွေကိုမြတ်စွာဘုရားကိုတင်ပြပြီးလျှောက်ထားကြတယ်။မြတ်စွာဘုရားတကယ်ပြောကြဆိုဆိုရင်တပည့်တော်တို့မှမာတိကမာတာအမည်ရှိတဲ့ဥပတိကမာကြီးတူရှိပါတယ်။ဒီဥပတိကမာကြီးကတပည့်တော်တို့ရဲ့စိတ်အစဉ်လှက်လေကျေစားနေပုံတွေကိုညာနဲ့သိရှိတဲ့အတွက်ဩတို့ကိုဒီလိုအာဟာရလေးတွေကိုစီရင်ပြီးတော့လှူဒန်းမယ်ဆိုရင်သိကောင်းပါမယ်ဆိုတဲ့သိကောင်းပါမယ်ဆိုတဲ့စိတ်အကြံစီဖြစ်ခဲ့ရင်ဒီစိတ်အကြံစီကိုကျန်စီတဲ့အတိုင်းသိရှိတဲ့အတွက်တပည့်တော်တို့ဉာဏ်စဉ်သိကုထားတဲ့အာဟာရတွေကိုစီရင်ပြီးတော့ပိတ်လူနေပါတယ်မြတ်စွာဘုရားဒီလိုဒကမာကြီးရဲ့ဂုဏ်ကျေးဇူးတွေကိုအတင်ပြပြီးလျှောက်ထားကြတယ်ဒီလိုတပ်ပါရမျက်နှာတဲ့အာဟာရတွေကိုရရှိတဲ့အတွက်တပည့်တော်တို့လည်းကျိုးစားအထုတ်လိုက်တာအရတ္တမေအရတ္ထဘုဒ္ဓိဆက်ခဲ့ပါတယ်ဆိုတဲ့သတင်းကောင်းနေပဲနော်သွန်းတော်ပြဒနာကဘာပေါ်လာလဲယဟန်တော်လေးတစ်ပါးကအဲ့ဒီသတင်းဂုဏ်ကျေးဇူးစကားတွေကိုကြားလိုက်တဲ့အချိန်ခါကျတော့ဒီဥပတိကမာကြီးရှိရဲ့မာတိကယွာကိုသွားခြင်းနဲ့စိတ်ထားတွေကတဖွားဖွားပေါ်လာတယ်။ပေါ်လာလိုက်တဲ့အချိန်ကကြတော့မြတ်စွာဘုရားထံမှသူကကမ္မထံတင်ယူတယ်။တင်ယူပြီးတဲ့အခါမြတ်စွာဘုရားကိုတင်ပြလျှောက်ထားတယ်။တပည့်တော်ဒီမာတိကယွာကိုသွားလိုပါတဲ့။ဆိုပြီးတော့တင်ပြလျှောက်ထားလိုက်တော့မြတ်စွာဘုရားကလည်းခွင့်ပြုတော်မူလိုက်ပါတယ်။မြတ်စွာဘုရားကိုပန်ကြပြီးတော့ဇေတုံကျောင်းထိုက်တော်ကနေထွက်ပြီးအစဉ်တိုင်းသွားလိုက်တာမာတိကယွာကိုရောက်ပြီးဆိုကြစို့နော်။မာတိကယွာရောက်တော့ဒီမာတိကဒဂမကြီးဆုံးလို့လှူဒန်းထားတဲ့ဒီကြောင်းတဲ့အတွင်ကိုဝင်လိုက်ရင်ပဲသူကကြံစီစိတ်ကုမှုတစ်ခုပေါ်လာပြီ။အယံကိရာဥပါတိကစိန္ဒိတစိန္ဒိတဇာနာတိအဟင်္စာမေဃကိလန္တောဝိဟာရပရိသကိတောနာတခိတာမိဟောဝတ္တမေဝိဟာရပရိသကကမနုဿပေတိယ။အယံကိရာဥပါတိကဤဥပါတိကမှာကြည့်ဒီကစိန္ဒိတစိန္ဒိတကြံစီတိုင်းကြံစီတိုင်းကိုဇာနာတိသိရှိ၏။ဟင်စာငါဒီလည်းပဲမြက်ကတိလန်တော်ခီးပန်း၍လာသည်ဟုတ်တော်ဘာဖြင့်ဝိဟာရံကျောင်းကိုပရိဇဂိတုံတန်ရှင်းအောင်ပြုလို့အန်တော်ကနတ်တကိတာမိမဆွမ်းနိုင်ပေဒီတမကြီးကတော့သူတို့ကကျန်စီတာကိုကျန်စီတဲ့အတိုင်းအကုန်သိတယ်လို့တော့ပြောတယ်ငါလည်းခီးပန်းလာတယ်ကျောင်းကိုတန်ရှင်းလုပ်ဖို့ရအတွက်တော့မဆွမ်းနိုင်ဖြစ်နေပြီမေငါအဝိဟာရပရိသကကံကျောင်းကိုတန်ရှင်းရပြုလို့ပေးနိုင်တဲ့မနုဿံတကားတူကိုပေတိယပုသိဗမုကဟောဝတ္တဩကောင်းလေစွာငါအတွက်ကျောင်းကိုတန်ရှင်းရလို့ပေးမဲ့တကားတယောက်တော့ဒီကမာကြီးပို့နိုင်မယ်ဆိုရင်တော့သိကောင်းပါမယ်ဆိုပြီးတော့သူကဒီလိုစဉ်းစားတယ်စဉ်းစားလိုက်တဲ့အခါစဉ်းစားတဲ့အတိုင်းပဲတကမာကြီးကအိမ်ကနေလှမ်းဆင်ကျင်လိုက်တော့ဒီကျောင်းသိတာနဲ့တကားတယောက်ကခဲ့သွားကြည်ကျောင်းမှာသွားပြီးတန်ရှင်းလှုပ်ပေးလိုက်ပါဆိုပြီးတော့ခိုင်းလိုက်နောက်တစ်ခါပြန်ပြီးစဉ်းစားပြန်တယ်ဘယ်လိုလဲဟောဝတ္တမေသက္ခရပါဏကံခတဝပေတိယငါအဲ့အတွက်တရားဖြိုရင်လေးတစ်ခုပြုလုပ်ပြီးစီမံဖွန်ဆက်ပြီးပို့ပေးမယ်ဆိုရင်တော့သိကောင်းမှာမယ်ဘယ်နဲ့တော့ဘုန်းကြီးတွေဖြိုရင်မတော့ချင်ဘူးလားဟမ်စဉ်းစားကြည့်လာမလားမလာလားဆိုတော့အဲ့ဒါဘုန်းကညာဘလောက်กว่าတယ်ဆိုတော့နားလည်လိမ့်မယ်နော်သူကအဲ့ဒါဖြိုရင်လေးပုတ်ပေးရင်တရားဖြိုရင်လေးတစ်ခွက်လောက်များပုတ်ပေးလိုက်မယ်ဆိုလို့ရှိရင်တော့သိကောင်းမှာပဲဆိုပြီးစဉ်းစားပြန်ပြီစဉ်းစားတော့ဒကမကြီးကလည်းပုတ်ပေးလိုက်ပါတယ်ကဲနောက်တစ်ခုနောက်တစ်နေ့ကျတော့သူကဘာစဉ်းစားပြန်လဲဘာတော်ဘာသိနေတာရာကုန်မေတ္တာဩတ္တိဘင်္ဂံပေတ္တုခဆူစလုံးကိုငါအတွက်လက်တော်ခင်းလျာနဲ့တကောရာကုခဲပွယ်လေးပုတ်ရာကုဘောဓိလေးပုတ်ပေးမယ်ဆိုရင်တော့သိကောင်းမယ်သူကစဉ်းစားပြန်တယ်အဲ့လိုစဉ်းစားလိုက်တဲ့အချိန်ကမှလည်းဒကမာကြီးကလည်းသူစဉ်းစားတဲ့အတိုင်းပို့ပေးလိုက်ပါတယ်။ညာလူတောက်ပြီးတော့လည်းကိုရောချောကမကျေနပ်သေးဘူး။ဘာလို့ကြံရလဲ။ဟောဝတ္တမိဧဝရူပခေစကံပေတိယ။ဩဒီလိုခဲပွယ်လေးတစ်မျိုးတော့ငါအတွက်ပို့ပေးလိုက်မယ်ဆိုလို့ရှိရင်တည်တည်တစ်မျိုးပေါ့နော်။ကိုကျင့်တဲ့တည်တည်လေးတစ်မျိုးပို့ပေးလိုက်ရင်တော့သိကောင်းပါမယ်ဆိုပြီးသူကစဉ်းစားပြန်တယ်။စဉ်းစားလိုက်အတိုင်းပဲဒကမာကြီးကလည်းပို့ပေးကြလိုက်ပါတယ်။နောက်တစ်ခါ
ဘာစဉ်းစားပြန်လဲအယံဥပါဒိကမယံသဗ္ဗံစိတိတာဇေတိတာပေတ္တိအယံဥပါဒိကဤဥပါဒိကမရှိသည်ကမယံငါသည်စိတိတာစိတိတံကြံစိတိုင်းကြံစိတိုင်းသောသဗ္ဗံအလုံးစုံကိုပေတ္တိအဘုခိုင်းဤအဟံဣတံတတုကမအဟံငါသည်ကဣတံဤဥပါဒိကမရှိကိုတတုကမောမြင်းငါအလိုရှိ၏ဖြစ်လာပြီဖြစ်လာပြီနော်ဤမကြီးကငါစိတ်ကိုယ်တိုင်းစိတ်ကိုယ်တိုင်းသူကအကုန်လုံးပုတ်ပုတ်ပေးနေတယ်အခုတော့ငါဒီမကြီးကိုမြင်နေတယ်နော်ဟောဝတ္တမိနန္ဒကရတ္တဘောဇနာကပိတဝတ္တယမေဝအကေစီယမေငါအတွက်နန္ဒကရတ္တဘောဇနာအထုထုအရာအထုထုသောမွန်မြတ်သောအရာသာရှိသောဘောဇင်ကိုဂဟပိတဝလဝကင်ဆွဲလျက်တယမေဝကိုရင်သာလင်းအကေစီယဆက်ရောက်လာခဲ့ပါမူကဟောဝတ္တဩကောင်းလေစွာဘယ်နဲ့တော့ကိုတော်ကြီးတွေဒီကဒကမကြီးများအဲ့ဒီလိုလာခဲ့မယ်ဆိုရင်ဘယ်နဲ့နေမလဲဟမ်ဝါတော်မကျွတ်သေးဘူးထွက်မှတော့စိတ်ပူနေရတယ်ထင်တယ်နော်ဒါနဲ့ဒကမကြီးအထွတ်ထွတ်သောအရာရတာတွေယူဆောင်ပြီးတော့ငါ့အတွက်ယူဆောင်ပြီးလာခဲ့ရင်တော့သိကောင်းမယ်ဆိုပြီးဒီလိုစဉ်းစားတယ်စဉ်းစားလိုက်တဲ့အချိန်ကကြတော့ဒကမကြီးဘက်ကဘယ်လိုစဉ်းစားလဲမမဗုဒ္ဓမန္တတုကမောအာဂမနာမေပိစအတိတတိစိတ်ထဲမှာသားလို့ပဲမှတ်ပါတယ်ဘာကြောင့်လဲအနာဂမ်မိမညာဖွညာဆိုင်တော်တဲ့အတွက်ဒီကာမရာဂခေါ်တဲ့ကာမဂုဏ်နဲ့ပတ်သက်တဲ့လိုလတတ်မဲ့နေတဲ့တဏှာတရားတွေကိုဒီအနာဂမ်မိမညာကအကျိုးမဲ့ပယ်ရှားထားပြီးဖြစ်တယ်။ဘာသာတော်ကိုပြုစုလုပ်ပြီးနေတာကသာယရဏဆိုတဲ့အမှတ်တင်ညာဖြစ်မိမိသားတွေလည်းသန္တာဝဇဉ်ဒုက္ခမှထွံ့မြောက်ပါစေဆိုတဲ့ဒီစိတ်ထားဖြင့်သာသူကပြုစုပြုထောင်နေခြင်းဖြစ်တယ်။အလုံးစုံမြတ်တဲ့စိတ်ဉာဏ်စိတ်ထားတွေလို့မပြောနိုင်ဘူးလား။ပြောနိုင်တယ်။ဒီနေရာမှာလဲမမဗုဒ္ဓငါရဲ့သာယရဏအဓိကမင်္ဂကိုတတ်ထုတ်ကံပေါ်မြင်ခြင်းကအလိုရှိနေပေ၏။မင်းငါဤအာဂမနံဆက်ရောက်လာခြင်းကိုပစ္စတိတတိတောင်းထား၍နေပေ၏။ဤသည်ဤသောနှလုံးပိုင်း၍ဘောဇနာဘောသင်္ကောကာပိတဝလဝဲကင်ဆွဲလျက်ဝိဟာရံကြောင်းတိုက်သောဂန္ဓဝါဆက်ရောက်လာခဲ့သည်ရှိသောဂန္ဓဝါဆက်ရောက်လာခဲ့သည်ရှိသောတတထိုယံတော်အာတန်ထိုဘောသင်္ကောအထာသည်လှူဒန်းခဲ့လေပြီ။အော်ငါသားကတော့ငါကိုမြင်နေနေပြီ။ငါသွားမှတော်တော့မယ်ငါရဲ့လာခြင်းကိုတောင်းတနေတယ်ဆိုပြီးဒီနှလုံးပိုက်ပြီးတော့သူကြိုက်တတ်တဲ့မွန်မြတ်တဲ့ဘောဇင်းနဲ့လက်ဝဲဆွဲကံပြီးကြောင်းတိုက်ကိုသွားကြောင်းနဲ့ရောက်တဲ့အချိန်ကမှထုတ်ကိုယ်တော်ကျော်ကိုလှူလိုက်ပြီတဲ့နော်စွန်စားခြင်းကိစ္စလည်းပြီးပြီပြီးလိုက်တဲ့အချိန်ကကြတော့ကိုယ်တော်ကျော်ကလည်းရှားရှိပြန်နေနော်ဘယ်လိုရှားရှိလဲမာတိကမန္တနာမတုံးမဟာဥပတိခေတိပုသိမာတိကမန္တဆိုတာသင်္ဒဂမကြီးလားဆိုပြီးတော့မေ့ကြည့်တယ်အမတတခြေသားမှန်းမိတယ်မာတိကမာတာဆိုတာတပည့်တော်ပဲလို့ပြန်ပြီးအဖြေပေးတယ်။အဲဒီခါမှသူကဗာမေးပြန်လေ။ဒွန်ပရစေတံဇာနာတိဒွန်တင်တိကပရစေတံသူတော်ဘရဲ့စိတ်ဓာတ်ကိုဇာနာတိသိပါသလား။သင်သူတော်ဘရဲ့စိတ်ဓာတ်ကိုသိသလားတဲ့။သူတော်ကောင်းဆိုတာဒီလိုတက်ရိုက်မမေးကောင်းပါဘူးနော်။ဒါပေမဲ့ဒီကိုယ်တော်ကတက်ရိုက်ကိုသွားမေးတယ်။သင်သူတော်ဘစိတ်ကိုသိသလား။ဂိမ်းမပုတ်ဆက်သည့်တာတာတာခြေသာဂိမ်းအဖေအကြောင်းကြောင့်မင်္ဂကိုပုတ်ဆက်သည့်မင်းမြန်ပါသည်။ခြေသာဘယ်လိုအကြောင်းကြောင့်သင်ငါကိုမေးနေတာလဲ။မယစင်တိတစင်တိတံသဗ္ဗမဂ္ဂတိဒေနတံပု္ပ္ပမိစင်တိတစင်တိတံကြံစင်တိုင်းကြံစင်တိုင်းသောသဗ္ဗအလုံးစုံကိုအဂ္ဂတိပြုလို့ရမေလေဤဒေနထုံကြောင့်တန်တဲ့ကိုပု္ပ္ပမိငါမင်းမြန်ခြင်းဖြစ်ပါ၏ငါစင်စားတိုင်းကြံစင်တိုင်းတင်အကုန်လုံးလှုပ်ပင်းနေတယ်ဒါကြောင့်တင့်ကိုငါမင်းခြင်းဖြစ်တယ်ပရစိတဇာနနကဘိက္ခုဘဟုတတခြေသာပရစိတဇာနနာကဘိခုသူဘရဲ့စိတ်ဓာတ်ကိုသိရှိတဲ့ယဟန်တော်တို့ဒီကဘဟုများလာပါကုန်၏ခြေသာသူဘရဲ့စိတ်ဓာတ်ကိုသိရှိနေတဲ့ယဟန်တော်တွေဟာသိများပါတယ်သူကဒီလောက်ပဲအဖြေပေးတယ်အဖြေပေးတော့ကိုရောကျော်ကလည်းကပ်ပြန်တယ်ဘယ်လိုကပ်တယ်လဲနာဟံအင်းကြီးပု္ပ္ပမိတွန်းဟံပု္ပ္ပမိဥပါတိကေဥပါတိကေဥပါတိကမာကြီးဟံဃာတိဣညေသူတော်ဘာတို့ကိုနပု္ပ္ပမိမမေးပါတွန်းသင်္ကောသာလျှင်ပု္ပ္ပမိမင်းများပါဤငါသူတော်ဘာတွေကိုမေးနေတာမဟုတ်ဘူးသင်္ကောသာမေးတာပါဒီခါမှလဲဣဟံတန္တိမိဥပါတိကပရစိတ်တသနာမိတိအဝတဝါပရစိတံဇာနန္ဒာနာမဣဟံကရုဏ္တိဗုဒ္ဓတိအာဟာဒကမာကြီးကသိမ့်လိမ့်မှာပါတယ်နော်ဣဟံတန္တိမိဤသို့ပြောဆိုပါတော်လဲပဲဥပါတိကမာကြီးကပရစိတံဇာနာမိတိသူတို့ဘရဲ့စိတ်ဓာတ်ကိုသိရှိပါ၏ဟု၍အဝတ္တဝါမလျောက်ထားပဲတပည့်တော်သူဘစိတ်ကိုသိပါတယ်ဆိုပြီးတော့ဒီလိုမလျောက်ထားဘူးတကယ်တော့မသိဘူးလားသိတယ်သိတာတောင်မှသိတယ်လို့သူကမလျောက်ထားဘူးမသိတဲ့ပုဂ္ဂိုလ်ကသိပါတယ်လို့ကြွလုံးထုတ်ခဲ့မယ်ဆိုရင်တော့ဘုရားရှင်ရဲ့အလိုတော်ကြပါမလားမကြတော့ဘူးဒါသတိထားပါနော်
တို့ကောင်းတို့ဆိုတာကအပိစအလုံးနဲ့ပါကြပါတယ်မိမိကဘယ်လိုကြောက်ပရိပတ်တွေကိုကြည့်နေတယ်ဆိုတာနဲ့ပတ်သက်လို့လဲသူတို့ဘာသိမှသိစိတ်ဆိုရင်လဲဘယ်လိုတမာတိတွေရှိတယ်ဘယ်လိုဝိပဿနာဉာဏ်တွေရှိတယ်ဘယ်လိုအသိဉာဏ်တွေရှိတယ်ဆိုတာကိုလဲသူတို့ဘာတို့သိမှသိဆိုရင်လဲသူတို့ဘာတို့ကိုမသိစေခြင်းဘူးအပိစအလုံးနဲ့တဲ့ဂုံရှိပါတယ်ခုဒီဒီမကြီးကလည်းဒီလိုအပိစဂုံဒီနေ့အလုံးနဲ့တဲ့ဂုံဒီနေ့ပြည့်စုံတဲ့အတွက်မြေမင်းကိုကြွလုံးထုတ်ခြင်းနဲ့စိတ်ဓာတ်တင်ကိုလည်းအနာဂမ်မိညာကအပိဒံပယ်ရှားထားပြီဖြစ်တဲ့အတွက်သူတို့ဘာတို့သိမှာကိုအလုံးမရှိဘူးနော်အလုံးမရှိတဲ့အတွက်ကြောင့်တပည့်တော်သူတို့ဘာရဲ့စိတ်ဓာတ်ကိုသိပါတယ်လို့သူကမလျောက်ထားဘူးဘယ်လိုလျောက်ထားလဲပရစိတ်ဓာတ်ဇာနနာဇာနန္တနာဘာသူတို့ဘာရဲ့စိတ်ဓာတ်ကိုသိရှိတဲ့ပုဂ္ဂိုလ်တို့မြည်တိကအေဝံဤသို့ဗုဒ္ဓချင်းသာပရစိတဇာနန္တာဇာနန္တာနာမသူတို့ဘယစိတ်ဓာတ်ကိုသိရှိတဲ့ပုဂ္ဂိုလ်တို့မိတိကအေယံဤသောကရုဏ်တိပြုလုပ်တတ်ကြပါကုန်၏ချင်းသာသူတို့ဘယစိတ်ဓာတ်ကိုသိရှိတဲ့ပုဂ္ဂိုလ်တို့မိတိဒီလိုပဲပြုလုပ်တတ်ကြပါれဆိုပြီးဒီလောက်ပဲလျှောက်ထားတယ်လျှောက်ထားတဲ့အချိန်ခါကျတော့ကိုရောကျော်ဘယ်လိုဖြစ်သွားလဲဗာရိယံဝတိတံကမ္မပုတ္တုဒနာနာမသောဘနာမိအသောဘနံပိစိန္တိတိသဇဟဂိစီအယုတ်တံစိန္တိယိတောမိသဟဗန္တကေနသောရံသုလာယကနတိဝိယမဝိဘကရံပပိယသူစဉ်းစားပြီအဟံဃာတိဗာရိယအလုံးလေးပဲကောင်းသောဣဒံကမ္မဤအမှုကိုဝတ္တစဉ်စီဧကံအမှန်အဖြစ်အဂါတိပြုခဲ့လေပြီဣဒံကမ္မဤမှုတိကဗာရိယဝတ္တဝန်လေးပဲကောင်းပြီစွာတကားဘုဒ္ဓဇနနာမပုထုဇဉ်မြေတိကသောဘနံဖြစ်တည်တဲ့ဒီကို၎င်းအတောဘဏံပိမတင့်တဲ့ဒီကိုလောက်ောက်စင်တိတိဉာဏ်စဉ်စိတ်ကုဋ္ဌကြဘေကုန်ဤပုထုဇဉ်ငမိုက်သားဆိုတာကတင့်တဲ့တာကိုလည်းဉာဏ်စီတတ်တယ်မတင့်တဲ့နာတွေကိုလည်းဉာဏ်စီတတ်တယ်ဘယ်နဲ့တော့ဟုတ်သလားမဟုတ်ဘူးလားဟုတ်ပါတယ်နော်ပုထုဇဉ်ငမိုက်သားဆိုတာကဉာဏ်စီတဲ့ဉာဏ်စီတိုက်တာတွေကိုလည်းဉာဏ်စီတတ်တယ်မကြံစီသည့်မကြံစီတိုက်တာဒီကိုလည်းကြံစီတတ်တယ်အဟံဃာတိကိဉ္စီတစ်စုံတစ်ခုသောအယုတ်တံမသိင်တင်သောကြံစီစိတ်ကုမှုကိုသစေစင်တိတာမိအကေယျွေကြံစီခဲ့မိသည့်ပညာအံအကေယျမြတ်ငါသည်ယဟန်တော်တို့နှင့်မလျော်မလျောက်ပတ်တဲ့မကြံစီသည့်မကြံစီတိုက်တဲ့အကြံအစီတစ်ခုကိုငါကြံစီကြီးကြံစီမိခဲ့မယ်ဆိုရင်ဘာဖြစ်လဲသဟဗန္တကေနခုတ္တုခုတ္တေနှင့်တကဝသောရံတခုကိုစူလာရရောင်တုံး၌ကနန္ဒီဝိယကိုင်ဖန်းတကယ်တော့မင်္ဂကိုဝိပကရံဖောင်ပြန်ပြည့်စည်ခြင်းတော့ပပိယရောက်ရှိစေလျာဤတခုကိုခုတို့ခွေတဲ့နဲ့တကွဖမ်းမိတဲ့အခါရောင်တုံးကိုင်ပြီးဆွဲဖမ်းလိုက်သလိုပဲငါကတော့ဖောင်ပြန်ပြန်ဖြစ်အောင်တော့လုပ်တော့မယ်တခုဖမ်းမိသလိုတော့ငါတော့အဖမ်းခံရတော့မယ်နော်မယာဤတော်ပလာဤတော်ဝတ္တိမြန်ငါသည်ဤတော်အိန္ဒိယမှပလာဤတော်ထွပြီးအံ့တော်ငါဝတ္တတိသိမ့်ပေ၏ဒီညာကငါပြင်းမတော်တော့မယ်ဆိုပြီးသူကစဉ်းစားတယ်။အဲဒီလိုစဉ်းစားပြီးတဲ့အချိန်ကကြတော့မှဒကမာကြီးကိုသူကဥပတိကေအဟံကမိတာမိဥပတိကေဥပတိကမာကြီးအဟံငါဒီကမိတာမိသွားပြီတော့မယ်ငါသွားတော့မယ်။ငကိုတော့ကလည်းသူလာခြင်းနဲ့ခုတော့လည်းသွားတော့မယ်ဆိုပြီးသူကပြောတယ်။ကဟံအယအရှင်ဖျက်ဖယ်သွားမှလည်းတသုတ်တန်ဒီကဥပတိကေမြတ်စွာဘုရားထံတော်ကိုငါပြန်သွားမယ်။ဝတ္တထာတဝပန္တိဣဒ္ဓဣဒ္ဓဣနိယနေပန္တိအရှင်ဖိယဒါဝထုမြလှဝတ္တထာသရိန်သုံးတော်မူပါမြတ်စွာအရှင်ဖျားဒီမှာဒီလောက်တော့နေပါအောင်ဆိုပြီးတော့ဒီကမာကြီးကလျှောက်ထားကြည့်တယ်နဝတိတာမိဥပါတိကေကမိတာကမိတာမိဝဒီကမာကြီးမနေတော့ဘူးသွားတော့မယ်ဆိုပြီးသူပြောပြီးတော့မြတ်စွာဘုရားထံကိုသွားတယ်အခါအဲ့ဒီမြတ်စွာဘုရားထံရောက်ရှိတဲ့အချိန်ကမှမြတ်စွာဘုရားကကိဉ္ဘိခုဏတွန်တန်ထဝတ္တတိတိဘုသိဘိက္ခုချက်တယံတွန်တင်တိကိဉ္အဘေကြောင့်တရားကြောင့်တထထုန်ညာ၌နဝတ္တတိမနေထိုင်ပါသည်။ချက်တအဲ့ဒီညမှာသင်ဘာကြောင့်မနေသလဲဆိုပြီးတော့မေးတယ်။မေးလိုက်တဲ့အချိန်ခါအမဗန္တိနတ္တကတထဝတိတို့ဗန္တိရှင်မြတ်ဖေယတထထုန်ညာနဲ့ဝတိတို့နေထိုင်အံ့တော်ငါနတ္တကမတကောင်းမှာမြတ်စွာဘုရားမှန်ပါတယ်တပည့်တော်အဲ့ဒီမှာနေဖို့ရန်အတွက်တော့မစွမ်းနိုင်ဖြစ်နေပြီ။ဘာကြောင့်သင်အဲ့ဒီနေရာမှာမနေနိုင်ရပါသလဲလို့မြတ်စွာဘုရားကမေးတယ်။မေးလိုက်တဲ့အချိန်ခါဗန္တိတာဥပန္တိကစင်တိတစင်တိတံသဗ္ဗံသာနာတိဗန္တိဘုံတော်နေဝထွန်လင်းတော့ပါတော့မူပါပေတော့မြတ်စွာဘုရား။သာဥပန္တိကထောဥပန္တိကမာကြီးတိကစင်တိတစင်တိတံကျန်စီတိုင်းကျန်စီတိုင်းတော့သဗ္ဗအလုံးစောကိုသာနာတိသိရှိ၍နေပါ၏မြတ်စွာဘုရား။
ဒီဥပါဒိကမာကြီးကတပည့်တော်ဉာဏ်စီတန်းဉာဏ်စီတဲ့အကုန်လုံးသိနေတယ်ဘုဒ္ဓဒနာသနာမသောဘနာပိအသောဘနာပိစိန်နိတိဘုဒ္ဓဒနာသနာမပုရုဇဉ်ပုဂ္ဂိုလ်တို့မိတိကသောဘနာပိတင့်တယ်ကောင်းမြတ်တဲ့အရာဝတ္ထုကိုတော်လည်းပဲစိန်တိတိဉာဏ်စီတတ်ကုန်၏အာတောဘနံဘိမတင့်တင်ဖလျောက်ပါတဲ့အကျံစီကိုယ်တော်လက်ဖက်စင်တိတိကျံစီတပ်ပါကိုဤမြတ်စွာဘုရားပုထုဇဉ်ငမိုက်သားဆိုတာကတော့ကျံစီသည့်ကျံစီတိုက်တဲ့အကျံတွေကိုလည်းကျန်တတ်တယ်မကျံစီသည့်မကျံစီတိုက်တဲ့အကျံတွေကိုလည်းကျန်တတ်ပါတယ်သဇဟံကိစီအယုတ်တံစင်တိတံမိဟံဘုရားတပည့်တော်သည်ကိစီတစုံတစ်ခုသောအယုတ်တံမတင့်မတင်သောကျံစီစိန်ကိုမှုကိုသစေစင်တိတံသစေစင်တိတံမိအကဲ၍ကျံစီမိခဲ့သည့်ဖြစ်ညာအံတပည့်တော်မသိတဲ့မလျောက်ပါတဲ့အကျံတစ်ခုမြတ်အကြီးကျန်စီကြီးကျန်စီမိခင်ပဲဆိုရင်သဟဗန္ဓကိနသောရံစူလာယကနန္တိဟုယမဝိဘကရံပပိတတိသဟဗန္ဓကိနခိုးတုတ်ခိုးတဲ့နှင့်တကဝသောရံတခိုးကိုစူလာယယောင်တုံ၌ကနန္တိဝိယကင်ဖန်းတကဲ့သို့မယံဖန်းမံဖျားတပည့်တော်ကိုဝိဘကရံဖောက်ပြန်ပြစီခြင်းသို့ပပိတတိရောက်စေလက်တံခိုးတော့ခိုးတဲ့နေ့တကွာတခိုးကိုဖမ်းမိတဲ့အခါရောင်တုံးကင်ပြီးဖမ်းလိုက်တော့တပည့်တော်ကိုဖောက်ဖောက်ပြန်ပြန်ရောက်စီလိုက်မယ်တပည့်တော်တခိုးဖြစ်လိုက်မယ်နော်ဒါကြောင့်တပည့်တော်ပြန်လာပါတယ်ဆိုပြီးတော့တင်ပြဆရာထားအဲ့ဒီခါမှာမြတ်စွာဘုရားကဘိက္ခုတတ္ထေဝတရားဝတိတုံဝတ္တတိဘိက္ခုရှင်သာယဟံတွန်သင်သည်တတ္ထေဝထိုနေရာ၌ပင်လျင်ဝတိတရားသင်သည်တထေဝထုနေရ၌ပင်လေဝတိတို့နေထိုင်ခြင်းငှဝတ္တတိသင်္တေဤစေတယဟံသင်ဟာအဲ့ဒီမှာပဲနေသင့်တယ်အဲ့ဒါကလည်းအကြောင်းရှိပါတယ်နော်အကြောင်းဆိုတာကဘုန်းကြီးတို့မေတ္တသုတ်ဓမ္မလာရှိတဲ့ရဟန်းတော်900နတ်ဒီကနေပြီးတော့6လနဲ့အတွက်မြတ်စွာဘုရားထံကိုတဖန်ပြန်လာတယ်မြတ်စွာဘုရားကတလောကလောကကိုလှမ်းကြည့်လိုက်တဲ့အခါဒီရဟန်းဒီဘယ်မှာအထုခဲ့ရင်တရားရမလဲလို့လှမ်းကြည့်လိုက်တဲ့အချိန်ကဒီနတ်တိချုပ်လန့်လိုက်တဲ့နေရာမှာပြန်အထုမတရားရမယ်ဆိုတာကိုမြတ်စွာဘုရားကမြင်တယ်။ဒါကြောင့်မိမိတို့အတိတ်ကစီးပုထားခဲ့တဲ့ဗာရမီမျိုးစင်ရှိတဲ့နေရာလေးတွေဟာမိမိတို့အတွက်တရားအထုရင်ရနိုင်တဲ့နေရာမျိုးလည်းရှိတတ်ပါတယ်။ဘုဒ္ဓဉာဏ်ကိုဘုရားရှင်ကလှမ်းကြည့်လိုက်တဲ့အချိန်ခါမှာသင်အဲ့ဒီမှာနေပါနေသင့်တယ်။ဘာဖြစ်လို့လဲ။အဲ့ဒီမှာနေပြီးတရားအထုမှလည်းသူကတရားရမယ်ပုဂ္ဂိုလ်မျိုးဖြစ်နေတယ်။ဒါကြောင့်မြတ်စွာဘုရားကအဲ့ဒီမှာပြန်နေဖို့ရန်အတွက်နေသင့်တဲ့အကြောင်းကိုအမိန့်ရှိလိုက်တယ်ဒီခါမှာနတ်တေကောမိပန္တိနဟံတထဝတိသာမိဗန္ဒီဘုန်းတော်နေဝထွန်းလင်းတောက်ပါတော်မူပါဖြစ်တော်မြတ်စွာဘုရားအဟံဘုရားတပည့်တော်သည်နတ်တေကောမိမစွန့်နိုင်ပါအဟံဘုရားတပည့်တော်သည်တထဒုနိယနှင့်နဝတိသာမိမနေနိုင်ပါတပည့်တော်မစွန့်နိုင်ဘူးဗျာအဲ့ဒီမှာမနေနိုင်ဘူးဆိုပြီးတင်ပြလျှောက်ထားတယ်အဲ့ဒီလိုတင်ပြလျှောက်ထားတဲ့အချိန်ခါမှာဒေဒီကောင်ရှာရှည်တဲ့ကောင်သွားတော့ဒီလိုလုပ်မလားမလုပ်ပါဘူးနော်ဘုရားရှင်တို့ကမဟာကရုဏာတော်နော်ကြည်ကျမြင့်မြတ်တဲ့ကရုဏာရှိတဲ့တဏှာကျဉ်တတ်တဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်တဲ့ဖြစ်ခြင်းကြောင့်ဘာအမင်းရှိလဲဒီနေ့တွင်ဘိက္ခုဧကမေဝရခိတံတခိတတိဒီနေ့ထိုသောဖြစ်ခဲ့ဘာမုကတွင်သင်ချင်းသတိဘိက္ခုယဟံဒီနေ့ထိုသောဖြစ်ခဲ့ဘာမုကတွင်သင်ချင်းသတိဧကမေဝတခုကိုပင်လျင်ရခိတံထိန်သိမ်းဆောင်လျှောက်အံတော်ငါတခိတတိစွန့်နိုင်ပါသလားဒီလိုဆိုရင်သင်္ချေတတခုလေးကိုစောင့်ရှောက်ရမယ်ဆိုရင်သင်စောင့်ရှောက်နိုင်သလားမိကြီးကိမ္ပန်ဒီမြတ်စွာဘုရားအဲ့တခုလေးဆိုတာဘာလဲတဲ့မိကွန်းကလည်းတော်တော်ထူထပ်ကိုတော်ပဲနော်တောဝစိတ္တမေဝရခတစိတ္တနာမိတံဒုရခတအတ္တနောစိတ္တမေဝနိခန္ဓမအဉ္ဉံကိဉ္စင်းစင်းတဲ့ဟိစိတ္တနာမိတံဒုက္ခဟံတောဝစိတ္တမေဝသင်ရဲ့စိတ်ကိုပင်လျင်ရခတထိမ့်သိမ့်စောင့်ရှောက်ပါဣဒံစိတ္တနာမအင်းစိမ့်မိစိတ်မိတိကဒုရခံထိမ့်သိမ့်စောက်လျှောက်ဖို့ရန်ခက်ခဲလှပါပေ၏ဒွန်းတင်သည်အတ္တနောမိမိစိတ်ဓာမိဝစိတ်ကိုယ်တန်လင်းနိဂဏနှိကွက်ပါဤညာကိဉ္စီတစုံတခုကိုအခြားတစ်ပါးသောတစုံတခုကိုမာစိတ္တိမကြံစီမစိတ်ကိုပါလင်ဘယ်နဲ့တော့ဉာဏ်နဲ့ပရိသတ်တွေသဘောမကျဘူးလားဟမ်ဘာဒီမှစဉ်းစားမနေနဲ့မာဏိကမန္တရှိလားမရှိလားဆိုတာလေစင်္ကမဏိပါနဲ့နော်ဘာမှမစင်စားနဲ့သင်တခုနဲ့ပဲထင်းထင်းဆောက်ဆောက်ဆမ်းပါဘာဆောက်ဆောက်ရမလဲစိတ်ကလေးတခုပဲအဲ့ဒီစိတ်ကလေးတခုဆိုတာကတော့ထင်းထင်းဆောက်ဆောက်ဖို့ရင်ခက်ခဲတာမှန်တယ်ဒါပေမဲ့သင်ဟာသင်ရဲ့စိတ်ကိုနှိပ်ကွပေးသမှာအလိုမလိုက်ပါနဲ့မကောင်းဘူးလားဘုန်းနေစိတ်ကိုအလိုလိုက်နေခဲ့မယ်ဆိုလို့ရှိရင်တော့ဆုံးနိုင်ပါမလားမဆုံးနိုင်ဘူးနော်မအင်းညာကိဉ္စီစေတ္တိအင်းညာကိဉ္စီအခြားတစုံတစ်ခုကိုမြတ်မာစင်တိမကြံစီစိတ်ကိုမကြံစီပါနဲ့
ဣဒံစိတ်တနာမဣစိတ်တမိတိကဒုံနေကဟံနှိကဖို့ရန်ခက်ခဲလာပါ၏ဒီစိတ်တဆိုတဲ့နှိကပေးဖို့ရန်အတွက်လွန်ခက်ခဲတယ်သင်္ချင်သောအချမ်းဘာကိုမှကြံစီစင်ကုမှုမလုပ်ပါနဲ့လို့ဒီလိုပြောပြီးတော့မှဘုန်းကြီးတရားဏိဒံပြုတ်ခဲ့တဲ့ဂါထာလေးကိုမြတ်စွာဘုရားဟောပေးပါတယ်နော်ဘယ်လိုဟောသလဲဒုံနေကတလဟုနောယထကမနိဗ္ဗာတိနောစိတ်တသာဓမ္မထောတတုစိတ်တံတန္တံဒုက္ခဝဟံဒုံနိကသနှိကွယ်ဖွယံခဲခဲလှစွာသောလဟုနောလှင်မြန်သောဖြစ်ချင်းပြချင်းရှိသောယထကမ္မနိပါတိနောအလိုရှိရာအာယုံအမျိုးမျိုးသို့ကြောက်ရွံ့လေရှိသောစိတ်တသာစိတ်တကိုဓမ္မထောမညံဖွယံဖြင့်ယဉ်ကျေးအောင်ဆုံဆုံးမှခြင်းဒီကတာတုကောင်းလှပါပေ၏တန်တံမညံကြောင့်ယဉ်ကျေးသိမ့်မွေးလျက်ရှိသောစိတ်တံစိတ်ဓာတ်တိကဒုက္ခဝဟံချမ်းသာကိုရွတ်ဆောင်တတ်သည်ဒုက္ခဝဟံမချမ်းသာဖို့ချမ်းသာပရမတ္ထသစ္စာဖြစ်တဲ့နိဗ္ဗာန်ချမ်းသာမြတ်ကိုရွတ်ဆောင်တတ်သည်ဟောတည်ဖြစ်ပါပေ၏ဒီကတည်းကလေးကိုမြတ်စွာဘုရားကဟောပြီးတယ်နော်ဒီတော့စိတ်ဆိုတဲ့ဥစ္စာကဘယ်လိုသဘောရှိလဲဣတဟိလဘိတ္တပဌာဏဝအလဘိတ္တပဌာဏဝယုတ်တဌာဏဝအယကဌာဏဝနသနာတိဣဒံစိတ္တဣဒံဤစိတ္တမိတိကလဘိတ္တပဌာဏဝရောက်တင်ရောက်တတ်တဲ့အရက်ကိုတော်၎င်းအလဘိတ္တပဌာဏဝမရောက်တင်မရောက်တတ်တဲ့အရက်ကိုတော်၎င်းယုတ်တဌာဏဝကြံစည်တဲ့ကြံစည်တတ်တဲ့အရာဌာဏကို၎င်းအယုတ်တဌာဏဝမကြံစည်တဲ့မကြံစည်တတ်တဲ့အရာဌာဏကို၎င်းနသန္တိမသိပေဒီစိတ္တဆိုတာကနော်ရိုင်းနေတဲ့စိတ္တကရောက်တင်ရောက်တတ်တဲ့အရက်ကိုလည်းသူမသိဘူးမရောက်တင်မရောက်တတ်တဲ့အရက်ကိုလည်းမသိဘူးကြံစီသည့်ကြံစီတိုက်တဲ့အရာဌာနကိုလည်းမသိဘူးမကြံစီသည့်မကြံစီတိုက်တဲ့အရာဌာနကိုလည်းမသိဘူးဒါရင်လားဆိုတော့မခါသိဘူးနေဝဇန္တိဩလောကိတိနဂုတ္တနာဝယဇန္တိအမျိုးဇအနွယ်ကိုလည်းပဲနေဝဩလောကိတိမကြည့်ပေငါတို့အမျိုးအနွယ်ဟာဒီလိုကြံစီစိတ်ကူးမှုတွေမဖြစ်သင့်ဘူးဆိုပြီးအမျိုးအနွယ်ကိုဒီစိတ်ဓာတ်ကောကြည့်တတ်သလားမကြည့်တတ်ဘူးနဂုတ္တံဂုတ္တံအနွယ်ကိုလည်းပဲနသနာနဩလောကိတိမကြည့်တတ်ပေမိမိရဲ့အနွယ်ကိုလည်းမကြည့်ဘူးနဝယံဝယံအယွယ်ကိုလည်းပဲနဩလောကိတိမကြည့်တတ်ပေဩခေါင်းမှာငါတို့သဘင်ပြူတွေအလန့်ထူနေပြီဖြစ်တယ်ငါအယွယ်ကဒါတွေမစင်းစားသိမ့်ဘူးလို့ဒီလိုအယွယ်ကိုလှန့်ကြည့်တာမျိုးကိုရှိလားမရှိဘူးဟိုကုသဇတ်မှာနော်သီလဝတိမိဖုရားကြီးသာယရဏမရတော့သသုပန်နဲ့ပွဲဆိုကြပါစို့သီလဝတိမိဖုရားအလိုရှိတဲ့ပုဂ္ဂိုလ်တွေလာစေဆိုတော့တန်းစီလိုက်ကြတယ်တန်းစီတဲ့အထက်မှာတရားမင်းကြီးကလူအိုရောင်ဆောင်ပြီးထိတ်ဆုံးကနေနေတယ်သူရှိရဘလူးမှတက်လို့လည်းမရဘူးသူတို့ခိုးကြောက်ဒီတော့ဘေးကပုဂ္ဂိုလ်တွေကဘာပြောလဲဒီလောက်တော့တရားအိုကြီးဖြစ်မှဒီနေရာမှာလာတန်းစီနေရသေးလားဆိုပြီးတော့ဘေးကနေပြောကြတယ်ပြောတော့သူကဘာပြန်ပြောလဲဟာလူသားအိုရာရာဂကမအိုးဘူးတဲ့ဘယ်နဲ့တော့တရားကြီးတွေဟုတ်သလားဟမ်မဟုတ်လဲဇာတ်ထဲမှာပါတာပဲဟုတ်တယ်လို့သာထားလိုက်နော်ဒါကြောင့်အယွေကလည်းဘာမှလူကမကြည့်ဘူးယထယထဣဇတိတထတထိဝအနိဘတတိယထယထအချင်းချင်းအယနဲ့ဣဇတိအလိုရှိတထတထိဝထို့တို့အယနဲ့ပင်လည်းနိဘတတိကြောက်ရွံ့နေတတ်ပေ၏မိမိအလိုရှိရအယကိုကြောက်ရွံ့နေတတ်တယ်ဒါကြောင့်ဒီစိတ်ကိုယထကမ္မနိဘတိအလိုရှိရာအယုံအမျိုးမျိုးတို့ကြက်ရောက်တတ်တဲ့စိတ်ဓာတ်လို့ဒီလိုမြတ်စွာဘုရားကဟောတယ်နော်ဒီလိုစိတ်ဓာတ်မျိုးကိုအရိယာမဂ်ဖြင့်ယဉ်ကျေးအောင်ဆုံးဆုံးမှတတ်မယ်ဆိုရင်ကိလေသာအပုမိဒိတာငြိမ့်အေးပါစေကိလေသာအပုမိငြိမ့်သွားပြီဆိုလို့ရှိရင်ဒီစိတ်ဓာတ်ဒီယဉ်ကျေးသိမ့်မွေ့တဲ့စိတ်ဓာတ်တစ်ခုဖြစ်ပြီဒီလိုဆုံးမှနှံ့ခြင်းကိုလည်းကောင်းမှကောင်းမြတ်တဲ့ဆုံးဆုံးမှနှံ့ခြင်းလို့ခေါ်တယ်ဒီလိုယဉ်ကျေးနေတဲ့မညာဘုညာနေကြောင့်ယဉ်ကျေးသိမ့်မွေ့သွားတဲ့ဒီစိတ်ဓာတ်ကမေတ္တာတကုလည်းရွတ်ဆောင်ပေးမယ်ဖုချမ်းတကုလည်းရွတ်ဆောင်ပေးမယ်ပရမတ္ထသစ္စာခေါ်တဲ့ဘယ်လိုမှမပျက်စီးနိုင်တဲ့နိဗ္ဗာန်ချမ်းသာကြီးကိုလည်းရွတ်ဆောင်ပေးမယ်နိဗ္ဗာန်ချမ်းသာကြီးကိုအရတ္တမေအရတ္တဖို့ဖြင့်သဆက်ရောက်ပါစေပရိနိဗ္ဗာန်သုတိရဲ့နောက်ဆွယ်၌နောက်ထပ်တဖန်ပရိသန္တိတိနိယချင်းဆိုတဲ့ဒုက္ခကြီးလွတ်သွားပြီနောက်ထပ်တဖန်ပရိသန္တိမနေရတော့ဘူးဆိုရင်နောက်ထပ်တဖန်ဩဝမှုနာယမှုတရားမှုတွေလည်းရှိအောင်လားမရှိတော့ဘူးဒီတဲ့ကောင်းတဲ့ချမ်းသာဘာရှိအောင်မလဲမရှိတော့ဘူးဒါကြောင့်ဒီလိုယဉ်ကျေးသိမ့်မွေ့နေတဲ့စိတ်ဓာတ်ကမချမ်းသာဖို့ချမ်းသာနိဗ္ဗာန်ချမ်းသာဆိုတဲ့ချမ်းသာဒုက္ခအမျိုးမျိုးကိုရွဆောင်ပေးတတ်ပါတယ်ဆိုပြီးတော့ဒီခန္ဓာလေးကိုဖျက်ရှင်ကဟောတယ်ဟောလိုက်တဲ့အချိန်ကမှယေတနာဏီကုန်ပြည့်စုံသွားတဲ့အချိန်ကမှရောက်ရှိလာတဲ့ယဟန်တရားနာပရိသတ်တွေကသောတာပန်အစရှိတဲ့နော်မဉ္ဇဉ်ဖွဉ္ဇဉ်တွေကိုလည်းဆိုက်ကြောက်သွားကြပါတယ်
ဒါကြောင့်ဒီဒေသနာတော်လေးကအကျိုးရှိတဲ့ဒေသနာတော်တစ်ခုတော့ဖြစ်တယ်ဒီဒေသနာတော်လေးနဲ့ထွေရန်တော်ကိုဖျားရှင်ကဆုံးမပြီးတော့ဘိသဘိခုအဉ္ဉံကင်းစီအာစိန်ကြီးတို့ဟာတတ်သေးဝဝတာဟိဘိခုချက်တရံကိစ္စတော်ပြီးတော့အဉ္ဉံကင်းစီအခြားတစ်စုံတစ်ခုကိုအာစိန်တွေတို့ဟာကြံစီစေကုမှုမပြုဘဲတတိဝါထွေရန်၌တန်လျဝတာဟိသင်္ချေတနေထိုင်ပြီးတော့ ဒီဘာမှမစဉ်းစားနဲ့ဘာမှလည်းမကြံစည်နဲ့တော့သင်္ချေတအဲ့ဒီနေရာတော့ပြီးအဲ့ဒီမှာပဲနေထိုင်ပြီးတော့ဆိုပြီးတော့ပြန်ထွက်လိုက်ပြန်ထွက်လိုက်တဲ့အချိန်ကကြတော့တပည့်တော်မသွားနိုင်ဘူးလို့ဒီနေရာမှာတော့မကတ်တော့နော်မယ်ညာဘုံညာကိုရောက်ဖို့ရအတွက်အာဇီတော်မြေယာဥပ္ပဏိတဲ့တတ္တိဖြင့်ကျေးဇူးပြုမိနေတဲ့ဗာရမီအရှင်ဝါရီကလည်းနှုတ်ဆော်လာပြီးဖြစ်တော့မဟုတ်တယ်လေတော့ဘိက္ခုတ
ဆုံးမှာကိုလမိတ်တော်ရရှိသည်ဖြစ်၍တထထိုကြောင်းတိုက်သောအဂမတိကြွတော်ခဲ့လေပြီ။မြတ်စွာဘုရားဓမ္မဆုံးမဩဝါဒရရှိတဲ့အတွက်ထိုကြောင်းတိုက်ကိုကြွတော်ပြီ။ဂိဉ္စီဘိဒါစေတနာနာမအနစင်တဲ့သည့်ဂိဉ္စီဘိဒါကမထအာယုံမှပြင်ပ၌ဘိဒါကမထအာယုံရဲ့ပြင်ပ၌ဂိဉ္စီတစုံတစ်ခုကိုမျှစေတနာနာမကြံစည်စေကိုခြင်းဖြင့်သည်ဂောနာစင်တဲ့သည့်မကြံစည်ခဲ့လေ။ကမထအာယုံရဲ့ပြင်ပမှာရှိတဲ့အာယုံအမျိုးမျိုးဒီစုံတစ်ခုဘယ်အာယုံကိုမဆိုဘယ်တော့မှမကြံတော့ဘူးနော်မဟာဥပါနိကမိဒိဗ္ဗေနသကုဏဩလောကိတိထေရန်ဒိဋ္ဌဝါဣဒာနိဩဝါဒဒါယကံအစရိယံလဘိတဝါပုဏ္ဏကတောမမဗုဒ္ဓောတိအတနောညာနိနိဝပရိသေတိတဝါတတတပါရဟယံပဏိယတိတဝါအာဒတိမဟာဥပါနိကမမဟာဥပါနိကပိမဟာဥပါတိကမာကြည့်သည်လည်းပဲဒိဗ္ဗေနသကုဏဒိဗ္ဗသကုအဘိညာဉ်ဖြင့်ဩလောကင်တိကြည့်ရှုခဲ့သည်ရှိသောထေရံမထေရကိုဒိဋ္ဌဝါကြွလာသည်ကိုမြင်၍ဣဒာနိယခုခါ၌ဩဝါဒဒါယကံအစုံအမဩဝါဒကိုပေဒနာတတ်သောအာစရိယဖျားရှင်ဤဟုသောဆရာသမားကိုလဘိတ်တဝါရရှိခဲ့သည်ဖြစ်၍